ကိုဘဝမှာကောင်းကျိုးချမ်းသာတွေရဖို့ဆင်းရဲဒုက္ခတွေကလွတ်မြောက်ဖို့လို့နေ့စဉ်မှာဘာလုပ်သင့်တယ်လဲဘာလုပ်ရမလဲလို့ကောင်းကျိုးချမ်းသာလိုလားတဲ့ပုဂ္ဂိုလ်တိုင်းစဉ်းစားမိကြမှာပဲတွေးတောမိကြမှာပဲတခြားဘာသာဝင်တွေနဲ့တခြားဘာသာရဲ့အဆုံးအမတွေနဲ့မတူဘုရားမြတ်စွာရဲ့အဆုံးအမက mind center religion လို့ပြောလူတွေရဲ့အသိစိတ်ကိုဗဟိုပြုပြီးတော့ကောင်းအောင်လုပ်တဲ့ဒီစနစ်တစ်ခုပဲဘုရားဘာသာလွဲလို့ကျန်တဲ့ဘာသာဝင်တွေရဲ့အဆုံးအမကတော့ဘယ်ဟာကိုဗဟိုပြုလို့ဆို God center religion လို့ခေါ်တယ်သူတို့တကုရှင်သာဝရဘုရားကိုဗဟိုပြုပြီးတော့ဆုံးမဩဝါဒပေးတာဘာပဲဖြစ်ဖြစ်ဘယ်အရာကိုပဲဗဟိုပြုပြီးတော့ကောင်းအောင်လုပ်နိုင်တယ်ဆိုလို့ရှိရင်တော့ကောင်းတာပဲကောင်းကျိုးချမ်းသာရမှာပဲကောင်းတဲ့အကျင့်မှန်သမျှကောင်းကျိုးချမ်းသာရနိုင်တယ်ကောင်းအောင်လုပ်တဲ့အကျင့်ဆိုတာဟာလောကလူသားတွေမှာတဘာဝအတိုင်းရှိနေတဲ့အကျင့်တရားများတာဖြစ်တယ်ပေါ့ဆိုလိုတာကအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာကိုဖြစ်ပေါ်စေနိုင်တယ်ဆိုတာလူသားတွေမှာတဘာဝအားဖြင့်ရှိပြီးသားဖြစ်တယ်သို့တော့အပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာရစေနိုင်တဲ့တဘာဝတရားဟာဘယ်ဟာလဲလို့ဆိုမသိနိုင်ကြဘူးအဲ့လိုမသိသည့်အတွက်ကြောင့်ကောင်းကျိုးချမ်းသာရလိမ့်နိုးနဲ့မျှော်ကိုးပြီးတော့လောက်ကင်ကျင့်ဆောင်ကြတဲ့အခါမှာလွယ်လွယ်ချော်ချော်မှားမှားယွင်းယွင်းနေဖြစ်ကုန်တယ်ပေါ့အဲ့တော့မြတ်စွာဘုရားကတော့အလုံးကောင်းကျိုးချမ်းသာရဖို့ရအတွက်ကိုယ့်ကိုထိမ့်သိမ်းဆော့ရှော့အောင်မှာတော့လူတိုင်းအသီးသီးရဲ့တဏ္ဍာမှာရှိတဲ့စိတ်ပဲကိုယ်စိတ်ကိုပြင်ပေးခြင်းအပြင်အတွေးစိတ်တွေကိုပြင်လိုက်ခြင်းအပြင်ပြောဆိုမှုကိုလည်းပဲပြင်ဆင်ပြီးသားဖြစ်သွားတယ်လောက်ကင်မှုတွေကိုလည်းပဲပြင်ဆင်ပြီးသားဖြစ်သွားတယ်အခြေခံဖြစ်တဲ့စိတ်ထားကမကောင်းဘူးဆိုလို့ရှိရင်ပြောသမျှစကားလုပ်သမျှအလုပ်တွေဟာအကောင်းဖြစ်လာဖို့မရှိနိုင်ဘူး။ဘာဖြစ်လို့တော့ဆိုတော့မကောင်းတဲ့စိတ်ကမြစ်ဖြားခံလာတဲ့အရာဟာမကောင်းတာပဲဖြစ်မှာပေါ့။ကောင်းတဲ့စိတ်ကိုမြစ်ဖြားခံလာပြီးတော့ကောင်းတဲ့စိတ်ကနေမြစ်ဖြားခံလာတဲ့ပြောတဲ့စကားလုပ်တဲ့အလုပ်တွေဟာကောင်းတဲ့အရာတွေဖြစ်တယ်။အပြစ်ကင်းတဲ့ပေါ့။ဆိုလိုတာကအပြစ်ကင်းတဲ့စိတ်နဲ့တွေးမှအပြစ်ကင်းတဲ့စိတ်ကိုအခြေခံပြီးတော့ပြောမှကောင်းတဲ့စကားဖြစ်တယ်အပြစ်ကင်းတဲ့စိတ်ကနေပြီးတော့ဖြစ်ပေါ်လာလို့ပြုမှုလှုပ်ရှားတဲ့အပြုအမူကာယကံသာအပြစ်ကင်းတာဖြစ်နိုင်တယ်ပေါ့အပြစ်မကင်းတဲ့စိတ်ကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ပြောတဲ့စကားလုပ်တဲ့အလုပ်ဟာဘယ်တော့မှအပြစ်ကင်းတယ်ဆိုတာမဖြစ်နိုင်မူရင်းကမှအပြစ်မကင်းတာဘယ်လိုလုပ်အပြစ်ကင်းမလဲပေါ့နော်အပြစ်ရှိတဲ့စိတ်ကနေဖြစ်ပေါ်လာတဲ့ပြောစကားတို့လှုပ်ရှားမှုတွေတို့ဆိုတာအပြစ်ရှိတာတွေပဲဖြစ်လာဒါကြောင့်မို့လို့ဘုရားဘာသာမြတ်စွာဘုရားရဲ့အဆုံးအမဆိုတာတကယ်တော့လူတွေကိုးကွယ်ရတဲ့ဘာသာတရားမျိုးမဟုတ်ဘူးကမ္ဘာဥက္ကလကစပြီးတော့လူတွေဟာတကုရှင်ကိုအားကိုးယုံကြည်ပြီးတော့တကုရှင်ကြီးရဲ့အလိုချတကုရှင်ကြီးကဆုံးမတယ်ဆိုတဲ့စကားအတိုင်းလိုက်နာကျင့်သုံးကြတယ်အားကိုးကြတယ်ယုံကြည်ကြတယ်အဲ့တော့ကိုယ့်အားကိုးရမှမသိတော့ဘူးလူတွေဘယ်အရာပဲဖြစ်သမျှအရာတွေဟာဘုရားသခင်ရဲ့အလိုတော်ချလို့ဆိုတဲ့စကားလုံးအရာအားလုံးဟာတို့ကိုဖန်ဆင်းထားတဲ့ဘုရားသခင်ရဲ့ဖန်ဆင်းချက်အတိုင်းတို့တွေဟာသွားနေကြရတာလို့အားပြောတဲ့စိတ်ဓာတ်
နော်အရှုံးပေးတဲ့စိတ်ဓာတ်တွေနဲ့ဘဝခရီးကိုရှောင်လန်းနေကြရတာမြတ်စွာဘုရားပွင့်လာတဲ့အခါကျတော့မဟုတ်ဘူးအားလုံးအခြေခံကောင်းကျိုးချမ်းသာရစေနိုင်တဲ့အကြောင်းတရားတွေဟာအတိသောပုဂ္ဂိုလ်တွေရဲ့အန္တမှာရှိတယ်ထိုပုဂ္ဂိုလ်အသီးရဲ့အရေးကြီးဆုံးဟာဘာလဲလို့ဆိုစိတ်ပဲဒါကြောင့်မို့လို့ mind center religion လို့လည်းဒီလိုပြောကြတယ် mind center religion လို့စိတ်ကိုအဓိကထားပြီးတော့မြတ်စွာဘုရားရဲ့တရားတော်တွေမှာဟောတာဖြစ်တော့တချို့ကမြတ်စွာဘုရားရဲ့တရားကို idealism လို့ပြောဆိုကြတယ်သို့တော့ idealism ရဲ့အဓိပ္ပာယ်ကစိတ်တအရှိတရားရုပ်ဆိုတာစိတ်ကြောင့်ဖြစ်လာတဲ့အရာသာဖြစ်တယ်ရုပ်ကအရှိတရားမဟုတ်ဘူးစိတ်တအရှိတရားလို့ပြောမှ idealism မြတ်စွာဘုရားကစိတ်လည်းရှိတယ်ရုပ်လည်းရှိတယ်သို့တော့ဥဆောင်နေတာဟာစိတ်ကဥဆောင်နေတာလို့ဒီလိုဆိုလိုတာနဲ့ idealism မဖြစ်ဘူးပေါ့တချို့ဆန့်ကျင်မဲ့အယူဝါဒ idealism ရဲ့ဆန့်ကျင်မဲ့အယူဝါဒကတော့ materialism လို့ခေါ်တယ်ရုပ်တာအရှိတရားစိတ်ဆိုတာရုပ်ကနေဖန်တဲတဲ့အရာတစ်ခုသာဖြစ်တယ်အဲ့ဒါလည်းပဲဒီဟာလည်းပဲမြတ်စွာဘုရားကရုပ်တာအရှိဆိုတာကိုလည်းလက်မခံစိတ်နဲ့ရုပ်နှစ်ခုပေါင်းစပ်ပြီးဆိုပါစို့ရုပ်နဲ့နာမ်နှစ်ခုပေါင်းစပ်လိုက်တဲ့အခါမှာလူတွေရဲ့တဏ္ဍာမှာလှုပ်ရှားမှုတွေပြောဆိုမှုတွေပြုလုပ်မှုတွေဖြစ်လာစိတ်တတရုပ်တတခွဲခြားထားလိုက်လို့ရှိရင်နှစ်ခုစလုံးဟာဘာစွမ်းအားမှထွက်မလာဥပမာပေးထားတာဘာဥပမာပေးထားတော့ဆိုမြန်မာတွေရဲ့ tradition အရအသုံးပြုနေကြတဲ့ရုပ်သေးရုပ် puppet ဆိုရုပ်သေးရုပ်အဲ့ဒီရုပ်သေးရုပ်ဟာကျိုးလှုပ်မှလှုပ်လို့ရတယ်ကျိုးကမလှုပ်ရင်လှုပ်လို့မရကျိုးနဲ့ခြိထားအဲ့တော့အခုခေတ်တော့ battery စွမ်းအားနဲ့လှုပ်တဲ့ရုပ်သေးရုပ်တွေလည်းရှိတာပေါ့နော်အဲ့တော့ကျိုးနဲ့တစ်သားရုပ်နဲ့နှစ်ခုတွဲဆက်ပြီးကျိုးကိုလှုပ်ပေးတဲ့ပုဂ္ဂိုလ်ရှိပါသူကကတယ်အမူအရာမျိုးမျိုးလုပ်ပြတယ်ဆိုတာဖြစ်လာအဲ့ဒီဥပမာတိုင်းပဲလူတွေမှာစကားပြောတယ်ရည်တယ်ငိုတယ်ဆိုတာတွေဟာစိတ်ဆိုတဲ့ကြိုးကလှုပ်မှာရည်တယ်ငိုတယ်ကတယ်ပြောကြတယ်ဆိုကြတယ်ဆိုတာဖြစ်လာအကယ်၍စိတ်မရှိတော့ဘူးစိတ်ကင်းမဲ့သွားပြီဆိုရင်ကြည့်လေ dead body ကြီးကြတော့စိတ်မှမရှိတော့မရှိတော့ထားတဲ့အတိုင်းပဲလှုပ်မှမလှုပ်နိုင်ဘူးရုပ်နဲ့စိတ်ကိုရုပ်နဲ့နာမ်ကို separate လုပ်လိုက်တာနဲ့တပြိုင်နက်စွမ်းအားတွေတခုမှမရှိတော့နှစ်ခုပေါင်းမှစွမ်းအားဒါကိုပဲဝိတ္တုဒ္ဓိဘက်မှာရှင်းရှင်းလေးနာမရူပပရိစ္ဆေဒဒိဋ္ဌိဝိတ္တုဒ္ဓိအခန်းမှာရူပံနိဋ္ဌိသံရုပ်ဟာဘာပါဝါမှမရှိဘူးတဲ့နာမံနိဋ္ဌိသံနံတရားဟာလည်းဘာပါဝါမှမရှိဘူးတဲ့ရုပ်နဲ့နာမ်နှစ်ခုပေါင်းစပ်မှစွမ်းအားဖြစ်တာဒါအမြဲတမ်းလက်တွေ့နဲ့လည်းကြားတယ်နော်လက်တွေ့နဲ့လည်းကြားအေးဒါကြောင့်မို့လို့ရုပ်နဲ့နာမ်နှစ်မျိုးရှိတဲ့ထဲမှာရုပ်ကိုဘလောက်ပဲပြင်းစိတ်မပြင်းသေးသမျှကာလပတ်လုံးကောင်းကျိုးချမ်းသာရဖို့မဖြစ်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ရုပ်ကြီးဆိုတာစဉ်းစားကြည့်ရုပ်ဆိုတာမြတ်စွာဘုရားကရုပ်ခန္ဓာကိုယ်ကြီးကိုဘယ်လိုသရုပ်ဖော်ထားတယ်ဆိုအယံကာယောရူပိဒီခန္ဓာကိုယ်ကြီးဟာပုံတံကြီးနဲ့လာတယ်စာတုမဟာပုတိကောပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါးနဲ့တိဆောက်ထားတယ်ဟုတ်တယ်ခန္ဓာကိုယ်မှာကြည့်လိုက်လို့ရှိရင်အတုံးအခဲအမဓာတ်တွေကတစုရေတွေကတစုအရည်တွေကတစုနော်အပူအေးကတစုလှုပ်ရှားနေတဲ့ဝါယောတွေကတစုခန္ဓာကိုယ်ထဲမှာထုတ်ကြည့်လိုက်လို့ရှိရင်ဒါပဂတိတာမန်နဲ့ပဲခြိအောင်တော့ပထဝီအာဘောတေဇောဆိုတဲ့ပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီး၄ပါးနဲ့အခြေခံပြီးတော့တိဆောက်ထားတာတဲ့ခန္ဓာကိုယ်ကြီးဟာ
Mata Pitika Tamo Biba Nabaye Span over Dinaku bounce up Peter. The Rediada Span over. Eri Naku bounce up Peter, the Redida. Mata Pitika Tambo Yasavia. A mehane a payhan, Dilu Solurabo. Mata Pitikas. A mapisi, a fapisi. Naku bounce at Hama. Eri Tema, the Rediluya, Dilusua. A letter lady dimely. Era Yasavia Hora, Mata Pitika Tamo. Ordena Koma Tuba Sayor. Muela be the Naumalevechi. Tamemonga Saharari Sabi the Chitwana. Do Jim Chiu. Ligan Wangani, Wipala Rechain, Teddy Science and Chila. Hello, Yokanago Yada. Yokanago you, Lutain Tida on Lu Yasabia. Shimpiora, no? I don't know, Chitwana Kanago Yiha. Did I may Didi Yin Wilaronga Chini Dai Mieni Lazo, Mamie Anesa. Chillana lady of Yaunida. How double? Luya Kanago Rema. Seawani say, Yojarali, say lady, Bola like Jabala, Bola like Jabala. Do a chain nine lima, Luya Kanago Mashida, Yokaleria, should be Dora. Nandiari lady time at Chilavi Pietara. Now so my go shoot at Lily Vegioni. When lay Trelisa. The lady better shoe need I'm hopeful now. Should be pianed at the morning, poor Bia. Anessa. Mamiere the Yokana go eat it. Mamia never go, Baluja also. Taga Yokana go yiboma, Luri, listen and lonely jara, Baluja also. Oh, Sadana. And not that Maconi to Jow. Listen and late jam be the baby jar. I hold her, no? Listen and ye mocho be the cool late jam. Malayan do not sorely. Do not sorry. Tajamolo Kanago ya. Matinte Ulu, yes of ya horror. Pavawa Avian Tinte Yam Hobu. Matinte look. Ameran Tanshe on Lobido, Anan that they go. Pimbaga, Lare, a muy Chinese, Pongran Bido, Bailey Jar. Pimbaga, a non massive solution. Kanagoye, a non Damia Thomas with Blue Negro. Dresa Nema dot Chime solution. Dresa ye mo macho so ye, no? Dresa ne a come lonely dodgy in the Combegia. And Ludi Lady Dime. Ye mocho feeling just sent her I'm hopeful solution and now sold him. Tajamolo Lunango. Nadia use another alauka sa. With a Luya and Nan Yala, Lubi, Malaja Mure. Hello, Ludi, woman, Buddha, Nagaro, Ludi, and Nanga Yenid, at an account. Ho Gong and Nadia Malau, teacher. Every time Lunani, Nene, Yoba, the Kauyan Jamala. Luri 8 ปีဆိုတဲ့အခါကျတော့နည်းနည်းအနန္တလေးတွေကလှုပ်ရှားမှုမရှိတဲ့အခါနည်းနည်းငြိမ်းလာအဲ့ဒီချိန်တောင်မှဖျားရှိလို့ဖျားနဲ့တွေ့ကျင်လို့မြတ်စွာဘုရားစီကတရားနာခြင်းလို့အဆုံးမခံခြင်းလို့ဆင်းလာကြတယ်နတ်တွေပြမတွေတခြားအချိန်မှာဆိုမလာဘူးသူတို့ဘာဖြစ်လို့လူရဲ့အနန္တနံလို့တဲ့အဲ့ဒါတော့ဒါကိုဖော်ပြတာဥစ္စာဒနာတခုနဲ့လိမ့်ချံပြီးတော့ထားပရိမတ္ထနာ massage လုပ်ပေးရတယ်နှိပ်ပေးရတယ်နေပေးရကလေးလေးတွေရွယ်လေးကစားပြီးတော့နော်နှိပ်နေပေးရတာမျိုးလုပ်လာရုပ်ခန္ဓာကိုယ်ကြီးရဲ့သဘာဝအဲ့ဒါဥစ္စာဒနာပရိမတ္ထနာကဲတယ်လို့လုပ်တော့ဒီခန္ဓာကိုယ်ကြီးဟာခိုင်မာပြီးတော့တန်ကြောင်းကြီးလို့မာကြောသလားလို့ဆိုမဟုတ်ဘူးဗေဒနာဘယ်နေရာမှမထိလိုက်နဲ့ထိလိုက်ရင်ပြဲသွားကွဲသွားမာပါတယ်ဆိုတဲ့အယိုးတောင်ခဏခဏကျိုးလို့စတိနဲ့ထိုးနေရသေးတယ်နော်ခန္ဓာကိုယ်မှာလေအမာဆုံးနေရာတောင်မှပဲအဲ့တော့ဗေဒနာဝိဋ္ဌံတနာဓမ္မပျက်စီးတတ်တဲ့အနေအထားတွေရှိပါတယ်ဒါမြတ်စွာဘုရားကိုယ်တိုင်သုံးပြီးတော့ပြောတဲ့စကားလုံးတွေပါခန္ဓာကိုယ်နော်တာမညဖလားတုံမှာလည်းမြတ်စွာဘုရားဒီစကားလုံးကိုသုံးပြီးတော့ဟောထားတာဒါဝိပဿနာကျင့်စဉ်တစ်ခုကျင့်တဲ့အခါမှာ
ကိုယ့်ရဲ့ရုပ်ခန္ဓာကိုယ်ကြီးကိုရှင်းရှင်းလေးမြင်ခိုင်းထားတာနော်တချို့ကျတော့ပရမတ်ကိုမြင်မှပရမတ်ကိုမြင်မှကိုကပရမတ်ပေါ်မှာတွေ့တာမှမဟုတ်တာပညာပေါ်မှာတွေ့တာပညာကိုအမှန်မြင်လို့ရှိရင်ဆိုလိုတာကတရားအထုတ်တယ်ဆိုတာတွေ့တာမှုလျှော့ချခြင်းလို့လုပ်တာတွေ့တာမှုလျှော့ချမှတောကငြိမ်းပါလေတွေ့တာနေတယ်များတောကလာမှာအဲ့တော့တွေ့တာမှုကဘယ်မှာတွေ့တာတော့ဆိုပရမတ်ပေါ်မှာတွေ့တာမဟုတ်ဘူးပညာမှာတွေ့နေတာကိုယ်အရှိပေါ်မှာတွေ့နေတာအဲ့ဒီအရှိကိုမကောင်းတာကိုဆင်ញင်ပေးဖို့လိုတယ်ပေါ့ဟိုကိုမသိတဲ့မာသဘောပြောသဘောဆိုတာကိုယ်ကသိမှမသိတာပူသဘောအေးသဘောဆိုတာဒါကသူ့ရဲ့တဘာဝကိုသာပြောပြတာလေအဲ့တော့ဒီပညာပေါ်မှာဆင်ញင်စဉ်းစားလိုက်တာနဲ့ပဲလူတွေရဲ့အသိဉာဏ်တိုးတက်လာပြီနောက်ကြတော့ပရမတ္ထဆိုတာစိုက်ထိသွားတာပဲပေါ့တကယ်အနှစ်သာရထိအောင်ရောက်သွားမှာပေါ့ပထမတော့သဘာဝပေါ်မှာအတွေ့အတာမှုတွေစိုးရိမ်သောကတွေဒါတွေလွတ်ခင်းအောင်အမှန်မြင်ဖို့ဆင်ញင်စဉ်းစားပြရတယ်လို့ဒီလိုပြောတာဥစ္စာဒနာပရိမတ္တနာဗေဒနာဝေဒန္တနာဓမ္မသဘာဝကိုယ်ကပျက်စီးတတ်တဲ့ဟောဒီခန္ဓာကိုယ်ကြီးအဲ့ဒီခန္ဓာကိုယ်ကြီးကိုမှီပြီးတော့ဘာဖြစ်လဲလို့ဆိုရင်ဝိညာဏလို့ဆိုရဟောဒီစိတ်ကလေးကဖြစ်နေတယ်ရုပ်နဲ့နာနဲ့မြတ်စွာဘုရားလှုပ်ခွဲပြီးတော့ကြည့်ခိုင်းတာပဲရုပ်ပိုင်းဆိုင်ရာကိုမြင်ပြီးတော့အဲ့ဒီရုပ်ပိုင်းကိုမှီပြုပြီးတော့အသိစိတ်ကလေးပေါ်နေတာလေးကိုအသိစိတ်လေးကလည်းသူဆိုင်ရာဆိုင်ရာအကြောင်းကြောင့်ပေါ်လာအဲ့ဒီရုပ်နဲ့နာနဲ့နှစ်ခုကွဲလာအဲ့ဒါလို့ကွဲတဲ့အခါမှာရုပ်ခန္ဓာကိုယ်ကြီးကပြင်းကျင်တဲ့လောက်ပြင်းနေ့စဉ်နဲ့အမျှဘလောက်ပဲပြင်းပြင်း getting older and older တနေ့ပြီးတနေ့အိုးလာမှာပဲဒါသူ့သဘောပဲသူ့ကိုဘလောက်ပြင်းပြင်းဘလောက်ထိမ့်ထိမ့်နော်ပြေမတွန့်အောင်ဘိုဒေါက်စ်ထိုးလဲတွန့်မှာပဲနော်မရဘူးမိတ်ကတည်းလိမ့်လဲမရဘူးဆပင်ဆေးဆိုးလဲတစ်ချောင်းပြီးတစ်ချောင်းဖြူလာမှာပဲမရဘူးသွားလည်းပဲကျိုးမှာပဲကျိုးချိန်ကြအဲ့တော့ရုပ်ခန္ဓာကိုယ်ကြီးကဘလောက်ပဲပြင်းပြင်းတဖြည်းဖြည်းဆွေးလာတာဆွေးလာတဲ့သဘောဟာသူ့မှာရှိအဲ့လိုတဖြည်းဖြည်းဆွေးလာတတ်တဲ့ရုပ်ခန္ဓာကိုယ်ကြီးကိုတကယ်ပြင်းနေလို့ရှိရင်အကျိုးရှိသလားလို့ဆိုဘာမှအကျိုးမရှိဘူးဒါကြီးပြင်လို့အဲ့တော့ပြင်ရမှာပါတော့ဆိုစိတ်ဟောလူရဲ့စိတ်ကလေးကိုပြင်ရမှာဘာလို့လဲဆိုလူတွေမှာကြည့်လေအော်ဒီလူကစိတ်ကောင်းတယ်ဒီလူကစိတ်မကောင်းစိတ်ကောင်းတဲ့လူနဲ့စိတ်မကောင်းတဲ့လူမျက်နှာမှာလားပေါ်နေတာစိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်ရဲ့မျက်နှာအချိုးပြုံးပြီးတော့မေတ္တာနှလုံးသားပိုက်ရှင်မျက်နှာကကြည်လင်အေးဒေါသကြီးတဲ့ပုဂ္ဂိုလ်ရဲ့မျက်နှာဆိုလို့ရှိရင်နော်စုပုတ်နေတာစုပုတ်နေတာဘယ်သူမှအဖက်မလုပ်သလိုပုံစံမျိုးကြီးဖြစ်နေဘာလို့လဲဆိုစိတ်ကဖြစ်စိတ်ဖြစ်တော့မျက်နှာမှာလားပေါ်နေတာပေါ့အဲ့ဒီဟာကလည်းစိတ်ခဏခဏတူတတ်တဲ့လူရဲ့မျက်နှာဒီရည်ရွယ်ပြုံးရမရတော့မျက်နှာမျိုးကြီးဖြစ်တတ်တယ်ဟုတ်တယ်အဲ့ဒါလေတချို့မျက်နှာကြတော့ကြည့်လိုက်လို့ရှိရင်မပြုံးပေမဲ့လို့ပြုံးနေတယ်လို့မြင်နေရဘာလို့လဲဆိုရင်သူ့စိတ်ကိုကြည်လင်းနေတာမေတ္တာတက်ဝင်ကြည်လင်းနေတဲ့ပုဂ္ဂိုလ်ရည်လို့ပြုံးလို့မရတဲ့အကောင်တွေကြားတော့ချက်တစ်တို့ဘယ်တော့ပြုံးလို့မရဘူးဒီကောင်ခွေးရမှလည်းပြုံးရသေးတယ်ဒေါသကြီးတဲ့အကောင်တွေငှက်တွေထဲမှာဆိုလဲဒေါသကြီးတဲ့အကောင်ဇီးခွက်လို့အကောင်ဘယ်လိုမှပြုံးလို့မရဘူးနေဝါမှာမျက်လုံးကပြူးနေတာဆိုတော့အဲပြုံးမရတဲ့မျက်နှာတွေနဲ့ဒါမျိုးဖြစ်တာပေါ့အဲ့ဒါကြောင့်လို့မြတ်စွာဘုရားကလူတွေရဲ့စိတ်အသွင်တရားဟာမျက်နှာရိပ်ပေါ်မှာလာပြီးတော့ထင်ပေါ်နေတယ်ဒါအပေါ်ယံကြည့်ုံနဲ့ပဲသိတယ်နောက်တစ်ခါနှုတ်ထွက်ကြတော့လည်းကြည့်စိတ်ဓာတ်ကမာနကြီးတဲ့ပုဂ္ဂိုလ်တို့ဒေါသကြီးတဲ့ပုဂ္ဂိုလ်တို့ပြောလိုက်လို့ရှိရင်ဒေါသကြီးကစကားတိုးတဲ့တူတူပြက်ပြက်ပြောတတ်တယ်လားမာမာဆတ်ဆတ်ပြောတတ်ဒေါသကြီးလို့ရှိရင်ငယ်တော့ကြားဘူးတဲ့တကလုံးလောဘကြီးတော့စကားချိုးတယ်ဒေါသကြီးတော့စကားတိုးတယ်မောဟကြီးတော့စကားအိုးတယ်အိုးတယ်ဆိုတာညံ့ရှင်းတာကိုပြောတာနော်လူတွေမှာလောဘစိတ်ရှိနေတဲ့အခါမလေးစကားချိုးတယ်ဒါမှရမှာဟုတ်သူက
မေတ္တာနဲ့ချိုးတာမဟုတ်ဘူးလောဘနဲ့ချိုးတာဒေါသကြီးတဲ့ပုဂ္ဂိုလ်ကြတော့စကားမာဆက်ဆက်နဲ့တို့တောင်းတောင်းပြောတတ်တယ်စိတ်တူတယ်မောဟကြီးတဲ့ပုဂ္ဂိုလ်ကြတော့အစင်မပြေဘူးစကားအိုတယ်ဆိုတာအစင်မပြေဘူးသူစကားအချိုးရှင်းတော့မညီဘူးအဲ့လိုဖြစ်တယ်လို့ဒီလိုဆိုတာအဲ့တော့လူရဲ့စိတ်ဟာအင်တမအရေးကြီးတယ်ဆိုတာအင်တမထင်ရှားတယ်ပေါ့ဒါကြောင့်မို့လူတွေကောင်းမှုဆိုးဖို့ဆိုတာကျန်တာတွေအသာထားနောက်ဘဝတွေအသာထားခဏလက်ရှိဘဝဆက်ဆံရေးမှာပဲကြည့်ဘာအရေးကြီးဆုံးတော့ကိုယ့်အကိုအရေးကြီးဆုံးရှာစိတ်ဟာအရေးကြီးဆုံးလူချင်းဆက်ဆံတဲ့အခါမှာလည်းပဲစိတ်လေသဘောထားအရေးကြီးဆုံးပဲဒါကြောင့်မို့စိတ်အရေးကြီးဆုံးလို့မြတ်စွာဘုရားဟောတာအင်တမမှန်ကန်တယ်လို့ပြောအဲ့ဒါကြောင့်မို့လို့စိတ်ဟာအရေးကြီးလို့ဘုရားဟာဟောထားတဲ့တရားနဲ့လိုက်လျောညီသူရှိအောင်နေ့တိုင်းဆင်ခြင်စိတ်ကိုပြင်ကိုယ်စိတ်လေးကိုပြင်ပေးပါဆင်ခြင်ရမယ်မဆင်ခြင်ရင်မသိဘူးမြတ်စွာဘုရားကဟောထားတာရှိတယ်ပစ္စဝိခတဘဟုပကာရာကုသလေတုဓမ္မေတုစကားလုံးကတော့ contemplation လို့ဆိုတာပစ္စဝိခဏဆိုတာ contemplation စဉ်းစားဆင်ခြင်မှုသည်ကုသိုလ်ကောင်းမှုနဲ့အပြစ်ကင်းတဲ့တရားတွေဖြစ်ဖို့ရအတွက်အများကြီးအကျိုးဖြစ်တယ်လို့ဒီလိုဆိုလိုတာနော် contemplation is beneficial ပေါ့ပြောမှဆိုရင် beneficial အများကြီးအကျိုးဖြစ်ထွန်းစေတယ်ကောင်းတဲ့ကိစ္စတွေမှာဘယ်ရာပဲဖြစ်ဖြစ်ဆင်ញင်စဉ်းစားမှုဆိုတာဘာနဲ့ဆင်ញင်တာတော့လို့ဆိုတော့တတိတဲ့တမ္ပစဉ္ညာဒီနှစ်ခုကဆင်ញင်တဲ့နေရာမှာအရေးကြီးတာနှစ်ခုတတိထားတတ်တယ်အတိပညာနဲ့ဆင်ញင်စဉ်းစားတယ်တတိထားမှပညာဆိုတာဖြစ်တယ်ဒါမှမဟုတ်တတိနဲ့ပညာနှစ်ခုပေါင်းစပ်ပြီးတော့ဆင်ញင်စဉ်းစားတာပစ္စောခတ်ဘုရားဟောတဲ့စကားလုံးနဲ့ပြောမယ်ဆိုရင်အပြစ်ကင်းတဲ့အရာမှာတဲ့ဆင်ញင်စဉ်းစားမှုဟာအများကြီးအကျိုးဖြစ်ပါတယ်ဒီလိုဘုရားဟောတယ်ဒါကြောင့်ဆင်ញင်ပေးပါကိုယ့်ကိုဆင်ញင်ပေးပါလူတွေကဆင်ញင်ပါတယ်ဘာဆင်ញင်တော့မနေ့အိယာထားလို့ရှင်တွိုင်းလက်ထဲဝင်မျက်နှာသိမှန်လေးကြည့်သွားပြီးတော့ဆင်ញင်တာဘာဆင်ញင်တာတော့ဆိုမျက်နှာမှာဘယ်နဲ့နေတုံးဆိုတာလေးဆင်အဲ့ဒီမှာလည်းပဲဝိနည်းစိကအရာတစ်ခုပြောရမယ်ဆိုလို့ရှင်ဘုန်းကြီးတွေမှန်မကြည့်ရဘူးမှန်မကြည့်ရဘူးတဲ့ဒါပြင်လုံးဝမကြည့်ကောင်းဘူးလားဘုန်းကြီးเจ้าမှာမှန်နေတွေ့နေတယ်မကြည့်ကောင်းဘူးလားလို့ဆိုတော့အကျိုးဖြစ်တဲ့ကြည်နီးကနဲ့ကြည့်ကောင်းတယ်တဲ့မှန်ကြည့်ပြီးတော့လှမလှဒီလိုမတွေးရဘူးတဲ့မှန်ကြည့်ပြီးတော့မျက်နှာမှာဘာရှိတယ်ဘာရှိတယ်ဒီလိုဟာတွေယောဂဝေဒနာတော့မှန်ကိုကြည့်ပြီးတော့ဟုတ်လားမျက်နှာမှာဒဏ်ရာရှိတယ်မရှိဘူးတခုညစ်ပေနေတာရှိတယ်မရှိဘူးကြည့်လို့ရမှန်ကြည့်ပြီးတဲ့အခါငါအိုးလာပါလားအရင်တော့ပရေမတွန့်ခုပရေတွေတွန့်လာပါလားဒီလိုတော့တွေးလို့ရတယ်တဲ့ဒါကကောင်းတဲ့ဘက်ကိုဥလဲတာမြတ်စွာဘုရားတရားဟာဘယ်တော့မှတစ်ဖက်သက်တစ်ထစ်ချက်မပြောဘူးကျိုးရှိမရှိအမြဲတမ်း analyze လုပ်တယ်ဘုရားဒါကိုပြောတာဝိပိဿဝါဒီဆိုတာဘုရားကလုံးမရိုက်ဘူးဘယ်တော့ဖြစ်ဖြစ်အကျိုးရှိတဲ့ကိစ္စဆိုရင်ခွင့်ပြုတယ်အကျိုးမရှိတဲ့ကိစ္စဆိုမလုပ်ဘူးမှန်ကြည့်ပြီးတော့ကိုယ့်ကိုယ်ตายရတယ်ဆိုတာမလုပ်သင့်ဘူးဘာဖြစ်လို့လောဘတိုးလို့မှန်ကြည့်ပြီးတော့ငါအိုးလာပါလားရတယ်အဲ့လိုနည်းနဲ့ကြည့်လို့ရတယ်သွားမှာတစ်ခုဖြစ်နေလို့ကြည့်ရင်ရတယ်နော်ယောဂဝေဒနာနဲ့ပတ်သက်ပြီးတော့ကြည့်လို့ရတယ်ဒါမို့လို့ဝိနည်းစိကမှာအနာပတိဘိက္ခွေအာဘာဒပစ္စယအနာယောဂဆိုတဲ့အကြောင်းနဲ့ဆိုရင်မှန်ကြည့်ကောင်းတယ်လို့ဒီလိုဆိုတာဒါမို့ဘုန်းကြီးเจ้าမှာမှန်နေရှိနေတာနော်မိကလိမ့်ဖို့တော့မကြည့်ရဘူးလို့ဒီလိုပြောတာတဏှာလိမ့်ဖို့တော့မကြည့်ရဘူးဘာလို့ဆိုလောဘဖြစ်စေတာဟုတ်သူအဲ့တော့မြတ်စွာဘုရားအမြဲတမ်းခွဲခြားတယ်အကုသိုလ်ဘုရားရဲ့တရားတော်မှာအနှစ်ချုပ်ကိုပြောသမှာလို့ဆိုလို့ရှိရင်အကုသိုလ်မှန်သမျှမဖြစ်စေဖို့ကုသိုလ်မှန်သမျှဖြစ်အောင်လုပ်ဖို့ဒါဘုရားရဲ့အနှစ်ချုပ်တရားပဲဒါကြောင့်မလို့တုတ်တန်တစ်ခုမှာမြတ်စွာဘုရားငါမှာတရားနှစ်ခုရှိတယ်တဲ့နံပါတ်1ကဘာတော့အကုသိုလ်မှန်သမျှရှောင်ညာဆိုတာဒါဘုရားဟောတဲ့တရားတစ်ခု
ကုသိုလ်မှန်သမျှမိမိတဏ္ဍာမှာပြည့်စုံအောင်လုပ်ကြဆိုတာဒါဒုတိယဟောတဲ့တရားဒါအဓိကပဲမြတ်စွာဘုရားရဲ့သွန်သင်ချက်တွေဟာဒီထဲမှာအကုန်အကျုံးဝင်တယ်ဘုရားရဲ့တရားတော်တွေပိဋကသုံးပုံဘလောက်ပဲဟောထားတာဒီထဲမှာအကုန်အကျုံးဝင်တယ်လို့ဒီလိုဆိုလို့ရတယ်နော်ဒါကြောင့်မို့မြတ်စွာဘုရားကုသိုလ်ကောင်းမှုတွေရဖို့အတွက်ဖြစ်ကင်းတဲ့တရားတွေဖြစ်ဖို့ဆင်ញင်သုံးသပ်မှု contemplation ဟာသိပြီးတော့အရေးပါတယ်တဲ့ဒါကြောင့်မို့ဆင်ញင်သုံးသပ်ပေးပါဘာကိုဆင်ញင်သုံးသပ်ပေးရမှာတော့ဆိုကုသိုလ်ကိုယ်စိတ်ကိုဆင်ញင်သုံးသပ်ပေးပါကဲမြတ်စွာဘုရားဟောတဲ့သုတ်တန်နေတဲ့ပဲသစိတ်တဆိုတဲ့သုတ်ရှိတယ်အင်္ဂုတ္တရနိကေမှာပါသစိတ်တဆိုတဲ့အဓိပ္ပာယ်ကဘာတော့ကိုယ်စိတ်သစိတ်တဆိုတဲ့စကားလုံးလေးကိုဘာသာပြန်လို့ရှိရင်ကိုယ်စိတ်လူတိုင်းဟာကိုယ်စိတ်ကိုဆင်ញင်ရမယ်အဲ့ဒီမှာမြတ်စွာဘုရားရဲ့မူရင်းစကားလုံးလေးတစ်ခုပြောမယ်ပါဠိလိုမြတ်စွာဘုရားဟောထားတာဆိုတော့အဲ့တော့ပါဠိလေးနဲ့အရင်ပြောမယ်ဆိုလို့ရှိရင်ပါဠိကလည်းမခက်ပါဘူးနောစေဘိက္ခဝေပရစိတ်တပရိယာယကုသလောဟောတိအထသစိတ်တပရိယာယကုသလောဘဝိတာမိတိဧဝံဟိဟောဘိက္ခဝေသိခိတပံဒါမြတ်စွာဘုရားကတိုက်တွန်းချက်စကားလေးတစ်ခုယဟန်တို့ဒီတိုင်းလိုက်နာကြတဲ့နော်ဘယ်လိုလိုက်နာရမှာလဲဆိုမင်းတို့သူများစိတ်နဲ့ပတ်သက်ပြီးတော့မကျွမ်းကျင်မလိမ္မာဘူးဆိုရင်ရှိပါစေဆိုလိုတာကသူများစိတ်ကိုမသိချင်နေပါစေထားလိုက်ပါဘယ်လူကတော့စိတ်ပုတ်တယ်ဘယ်လူကတော့စိတ်ယုတ်တယ်မလုပ်နဲ့သူများစိတ်မသိချင်တယ်နော်သူများစိတ်မသိချင်နေပါစေတဲ့ကိုယ်စိတ်လေးတော့ကိုသိအောင်လုပ်မယ်လို့ကြိုးစားကြပါလို့မြတ်စွာဘုရားဒီလိုတိုက်တွန်းတယ်ဒါကိုပြောတာနေ့တိုင်းဆင်ခြင်စိတ်ကိုပြင်ဆိုတာကိုယ့်ကိုဆင်ခြင်ခိုင်းတာမြတ်စွာဘုရားသူများစိတ်မသိချင်နေပါစေတဲ့သစိတ်တပရိယာယကုသလကိုယ်စိတ်ဘာတွေဖြစ်နေတယ်ဆိုတာနဲ့ပတ်သက်တော့လိမ္မာကျွမ်းကျင်အောင်လုပ်ကြပါဒါဟာမြတ်စွာဘုရားရဲ့တရားတော်တွေဟာ mind center religion mind center teaching လို့ခေါ် mind center teaching စိတ်ကိုဗဟုပြုပြီးတော့ဆုံးမဩဝါဒပေးတာအဲ့တော့အပြင်မကိုအားကိုးရမှာမဟုတ်ဘူးအပြင်မကိုမျောနေစရာလည်းမလိုလောကလူတွေကအတွင်းအားတွေပေါ်မှာမေ့ထားပြီးတော့အပြင်အားတွေပဲမျောနေကြတာများတယ်ပေါ့အပြင်ကိုပဲအားကိုးကြတာများတယ်ပေါ့ဒါကြောင့်မို့ကိုယ့်ကိုအားကိုးရမယ်ဆိုတာမြတ်စွာဘုရားအတွင်းနဲ့ဟောတာနော်ကိုယ့်ကိုအားကိုးတယ်ဆိုတာကိုယ်မှာဘာတွေလုပ်เสียရှိတယ်လဲကိုလုပ်ရမယ့်ဟာကိုနဲ့အဓိက internal external နှစ်ခု external ဆိုတာကိုယ့်ကိုအကျိုးမဖြစ်ဘူးအကျိုးမသက်ရောက်ဘူးဒီလိုဆိုလိုတာမဟုတ်ဘူး external ကလည်းကိုယ်ဥပမာယာတိဥရုကလည်းကိုယ့်ပေါ်မှာအကျိုးသက်ရောက်မှုမရှိဘူးမဟုတ်ရှိပြင်ဘက်ကစားရမယ့်အစာအာဟာရတွေကလည်းကိုယ့်ကိုအကျိုးမသက်ရောက်ဘူးလို့ဒီလိုပြောတာမဟုတ်အဲ့ဒီအကျိုးသက်ရောက်မှုတွေတဲ့အစပေါင်းများစွာအရေးကြီးတဲ့အကျိုးသက်ရောက်မှုကတော့ internet ပဲကိုယ်အတွင်းကပို့ပြီးအရေးကြီးတယ်ဒီလိုဆိုလိုတာနော်အဲ့တော့ကိုယ်အတွင်းဆိုတာကိုယ့်ရဲ့စိတ်ကလေးဒါမို့ဘုရားရဲ့အဆုံးအမဩဝါဒယဟန်တို့သူများစိတ်နဲ့ပတ်သက်ပြီးတော့မကျွမ်းကျင်နေပါစေသူများစိတ်ဖြစ်တာတွေနဲ့ပတ်သက်ပြီးမသိကျင်နေပါစေကိုယ်စိတ်လေးနဲ့ပတ်သက်ပြီးတော့ကိုယ်စိတ်မှာဘာတွေဖြစ်နေတယ်ဆိုတာတော့သိအောင်လုပ်ကြဒါဒီသစိတ်တတုတ်ရဲ့အနှစ်ချုပ်ဆုံးမတာဒီစကားလေးနဲ့ဆုံးမလိုက်ပြီးတော့မြတ်စွာဘုရားကရှင်းပြတယ်ကိုယ်စိတ်လေးနဲ့ပတ်သက်လာတဲ့အခါမှာဆင်ញင်သုံးသပ်ကြည့်ပါတဲ့ဆင်ញင်သုံးသပ်မှုဟာအမှန်တမ်းအရေးပါပါတယ်ဆိုတာကိုထင်ရှားအောင်ဥပမာပေးတယ်လူငယ်လူရွယ်တွေဟာတဲ့မှန်ကြည့်ပြီးတော့မျက်နှာမှာမှဲ့ရှိသလားအမာရွရှိသလားလို့ကိုယ့်မျက်နှာကိုကိုကြည့်ပြီးတော့စစ်ဆေးချတယ်လို့ကိုယ်စိတ်လေးကိုလည်းပဲဆင်ញင်သုံးသပ်ကြည့်ပါဒီလိုပြောတာနော်ကိုတချို့များမျက်နှာနဲ့ကြည့်တာမဟုတ်ဘူးအဝတ်ကလေးဝတ်ပြီးရင်ကိုလုံးပေါ်မှန်ကြီးနေဟိုဘက်ဆောင်းကြည့်လိုက်ဒီဘက်ဆောင်းကြည့်လိုက်ရှိသေးတယ်နော်နောက်ကနေလှည့်ကြည့်လိုက်ရှေ့ကကြည့်လိုက်နောက်ကကြည့်လိုက်ကြည့်လို့ကောင်းရလားပေါ့အဲ့လိုလောက်ထားတွေတွေ့ဘူးတာပဲနော်အမျိုးစုံပဲအဲ့တော့
အဲ့ဒါလို့ချိတယ်လို့ကိုယ်စိတ်လေးကိုချိစမ်းမှာမြတ်စွာဘုရားဆင်ញင်သုံးသပ်ချိစမ်းမှာဒါဖြင့်ဆင်ញင်သုံးသပ်ရင်ဘလို့အချက်တွေနဲ့ဆင်ញင်သုံးသပ်ရမှာလဲလို့ဆိုတာကိုမြတ်စွာဘုရားစနစ်တစ်ခုပေးတယ်ဆင်ញင်သုံးသပ်ကြည့်ဖို့ရအတွက်အချက်10မျိုးဒီသုတ္တံမှာဟောပေးထားတယ်အချက်10မျိုးอ่ะဒီ positive နဲ့ negative နှစ်ခုထားတော့ဟိုအားလုံး10ဖြစ်သွားတာပေါ့နော်အဲ့ဒီ10မျိုးကနံပါတ်1ဆင်ញင်စဉ်းစားရမှာပါတော့ဆိုရင်ငါစိတ်ထဲမှာတဲ့လောဘတွေတိတ်ကြီးနေသလားသို့မဟုတ်လောဘတွေတိတ်မကြီးဘူးလားလိုချင်လောဘတွေတွေ့တာမှုတွေတိတ်များသလားနော်လောဘဆိုတဲ့သဘောကမရသေးရင်လိုချင်တယ်ရပြီးလို့ရှိရင်ဆုတ်ကင်ထားခြင်းဒါလောဘရဲ့သဘောတွေ့တာတယ်မမောတယ်ရချင်တယ်နောက်ဆုံးမှရချင်တာကိုမထိန်နိုင်ဘူးဆိုရင်ကိုယ်ပစ္စည်းတွေမကောင်းသူများပစ္စည်းပါရချင်တယ်ဖြစ်လာရချင်မှုတွေအဲ့ဒါလို့ရချင်မှုသိမ့်ပိုက်လို့မှုတွေ့တာထားမှုမခွဲခွာနိုင်မှုမမောမှုအဲ့ဒီလောဘတွေဟာငါစိတ်ထဲမှာများနေသလားသို့မဟုတ်မများဘူးလားဆိုတာတနေ့တာမှာနေထိုင်တဲ့အခါလောဘတွေဘယ်နှချိန်ဖြစ်တယ်လဲလိုချင်တဲ့စိတ်တွေဘလောက်ငါ့ကိုလွှမ်းမိုးနေတယ်လဲအချိန်ပေါင်းဘလောက်ဖြစ်တယ်လဲဆိုတာကိုယ့်ကိုယ်မပြတ်ဆင်ញင်ပေးပါတဲ့ဒါဆင်ញင်ပေးရမယ့်အချက်တစ်ခုပဲအဲ့တော့ကိုယ့်ကိုယ်လောဘဖြစ်တယ်မဖြစ်ဘူးဆိုတာနဲ့သိဖို့လိုသေးတာနော်လောဘဆိုတာဟာအပြစ်မကင်းတဲ့လောဘလို့ပြောကျင်လို့တော့ပြောလို့ရတာပေါ့ဥပမာမဲ့ကိုယ်ပစ္စည်းကိုကိုယ်တွေ့တာဘာအပြစ်ရှိဘာအပြစ်မှမရှိကိုယ်မိသားစုကိုယ်တွေ့တာဘာအပြစ်ရှိဘာအပြစ်မှမရှိဘူးလို့ဒီလောကရဲ့ထုံတန်းဆင်လာဥပဒေအရအပြစ်မရှိဘူးလို့ပြောရတယ်သို့တော့ဓမ္မဘက်ကကြည့်ရင်ပြစ်ကရှိတယ်ဘယ်လိုပြစ်ရှိတော့ဆိုတွေ့တာမှုရဲ့နောက်မှာတောကလိုက်တယ်တောကကိုထုတ်လုပ်နေသည့်အတွက်ကြောင့်သူဟာအကောင်းမဟုတ်ဘူးလောဘဆိုတဲ့တွေ့တာမှုသည်တောကကိုဖြစ်ပေါ်စေတယ်ဟုတ်တယ်လေချစ်တယ်ခင်တယ်ဆိုတာအားချစ်ချစ်သမီးချစ်ချစ်ပစ္စည်းချစ်ချစ်ဘယ်ဟာချစ်ချစ်ချစ်တဲ့အပေါ်မှာတောကဖြစ်တာပြီးရတော့စာရည်တော့ကောအဲ့တော့သူကထုတ်လုပ်တာအကောင်းမှမဟုတ်တာအဲ့အကောင်းမထုတ်လို့သူ့ကိုပြစ်ရှိတယ်လို့ပြောတာဟိုလိုလောကပြစ်ရှိတာကိုပြောတာမဟုတ်ဘူးနောက်ဆုံးမှာပစ္စည်းကိုတွေ့တာပဲဖြစ်စေလူကိုတွေ့တာပဲဖြစ်စေတွေ့တာမှုကိုအကြောင်းပြုပြီးတော့ဘဝတစ်ခုအဆုံးသတ်တဲ့အခါမှာအဲ့ဒီတွေ့တာမှုကြောင့်ကိုယ့်ဘဝဟာနှိမ့်ချသွားကြည်ရဟန်းတော်တစ်ပါးအားလုံးကြားဖို့နေကြတဲ့ဇာလန်းမှာနှစ်2000လားအနှစ်2000ထင်ကတ္တဗဘုရားလက်ထက်ဆို2000တန်းလို့ဒီလိုပြောတာပါအမှန်တော့သူတရားအထုတ်တာတော့အနှစ်2000တော့ဒီလိုတော့မဟုတ်ပါဘူးเนาะ2000တန်းမှာမွေးလို့2000လို့ပြောလိုက်တာယဟန်တော်တစ်ပါးဟာယဟန်ဘဝနဲ့တရားဓမ္မတွေချင့်ကြံနေလိုက်တာအသက်2000တန်းမှာသူကယဟန်ဝတ်ပြီးတော့နေခဲ့တာပေါ့နော်ဧကနီးမှာဘာဖြစ်လဲလို့ဆိုသူသိမယ်ဆိုတာလည်းမသိဘူးလေသူ့ရဲ့ညီမကနေပြီးတော့သင်္ကန်းလေးကောင်းကောင်းမွန်မွန်လုပ်ပြီးတော့ပေးထားအဲ့သင်္ကန်းလေးကိုလက်ဖြင့်ကဝတ်မယ်လို့နောက်တည်းဝတ်ဖို့ဆိုပြီးတော့ဒီသင်္ကန်းလေးပေါ်မှာသူကတွေ့တာစိတ်ကလေးရှိတယ်ကောင်းတာကိုခါတိုင်းကအကျမ်းကြီးတွေကြီးပဲဝတ်နေရတာဒီအချောလေးလက်ဖြင့်ကကြတော့ဝတ်မယ်လို့ဆိုပြီးခောက်သိမ်းတာဒီဟာလေးပေါ်မှာစိတ်ကလေးကတွဲနေတာနော်ဒီလောဘလေးဖြစ်နေတာနော်ဒါလေးမှဝတ်မယ်ဆိုပြီးတော့ယူရထားညကြတော့မတော်တဆယောဂရပြီးတော့ကျန်မှုသွားအဲ့ဒီသင်္ကန်းလေးပေါ်မှာတွေ့တာလို့အဲ့ဒီမှာသွားပြီးတန်းဖြစ်တယ်ဆိုတာရှိတယ်လေတွေ့တာမှုကကြည့်တွေ့တာမှုကနေဆွဲချသွားတာအကောင်းမှမဖြစ်တာအဲ့ဒါကြောင့်မို့အပြစ်ရှိတယ်လို့ပြောတာအေးလူရပြောလိုက်ပဲကိုမိသားစုကိုချစ်တာဘာအပြစ်ရှိကိုပစ္စည်းကိုချစ်တာဘာအပြစ်ရှိတော့လို့ပြောမယ်ဒီလိုအပြစ်မျိုးဖြစ်တာကိုပြောတာဘဝကနှိမ့်ကျသွားတယ်တကယ်ကတော့နတ်ပြည်ဖြစ်ရမယ်ဘာဖြစ်လို့အဲ့ဒီဖြစ်သွားတာတုံးဆို
နောက်ဆုံးတေကံဤထီအောင်ဒီသင်္ကန်းလေးဝတ်ဖို့ရလေးဟာသူဝတ်မယ်ဆိုစိတ်ကလေးကဆွဲလန်းပြီးတော့နောက်ဆုံးတေကံဤထီဒီအစွဲလေးကလွှမ်းမိုးနေတာလေလွှမ်းမိုးနေတဲ့အချိန်မှာအဖြူတလက်အမဲတလက်လားနေတဲ့အချိန်မှာအဖြူလိုင်းကြီးစိုးနေတဲ့အချိန်လေးမှာတေသွားလို့တန်ဖြစ်တယ်သိမကြပါဘူးတန်ဘဝမှာ9ရက်ပါပြီးတဲ့အခါကျတော့တရားကျင့်လာတဲ့စွမ်းအားတွေကသူ့ကယ်လိုက်တာနတ်ပြည်ရောက်သွားတာမတော်တဆဆိုတာရှိတတ်တယ်ပေါ့နော်မတော်တဆခြေကျော်လက်ချော်ကျသွားတာပေါ့အဲ့ဒါဘယ်သူကချပြစ်တာတော့ဆိုရင်ဒီလောဘလေးကချတာလေဒါကြောင့်မို့အဲ့ဒီလိုလောဘမျိုးပစ္စည်းတစ်ခုပေါ်မှာငါတွဲပြီးတော့ဒီမကန်ရဲ့မသုံးဆွဲရဲ့မထိရဲ့မတို့ရဲ့ပစ္စည်းတွေများငါများရှိနေလားဒီခါတလေရှိတတ်တယ်လေလူကကိုယ့်ရဲ့ favorite ဆိုပြီးတော့အမလေးနာမည်လှလှလေးပေးပြီးဒါ my favorite ဆိုပြီးတော့နော်မကန်ရဘူးမသုံးရဘူးအလှကြည့်တယ်အဲ့ဒီ favorite လေးကိုတတိထား favorite မှာအိမ်ညောင်သွားဖြစ်နေခက်တယ်အနန္တလာရင်တက်နဲ့ရန်ထောင်တော့မှာအိမ်ညောင်ဖြစ်ရင်အဲ့ဒါမျိုးနော်အဲ့ဒါလို့ဖြစ်တတ်တယ်အဲ့ဒီဟာဘယ်သူကြောင့်လို့ဆိုဒီလောဘကြောင့်ဖြစ်တာလို့ဆိုအဲ့တော့လောဘဟာဘယ်ဟာပေါ်မှာတွေ့တာလဲဆိုတော့တွေ့တာမှုတွေမထားသင့်ဘူးအသုံးပြုမှုနဲ့တွေ့တာမှုကတခြားစီလေသုံးဖို့အတွက်တော့ထားတွေ့ဖို့အတွက်မထားနဲ့သုံးရမယ်ဘယ်ပစ္စည်းပဲဖြစ်ဖြစ်အေးမပြက်ခင်ငါသုံးမယ်ဒီလိုပဲသဘောထားကားတွေဘာတွေလဲသွားမတွေ့နဲ့ကားထဲမှာတွေ့ကြအိမ်ကြောင်ဖြစ်နေမယ်တက်နဲ့နော်အဲ့တော့ဒီဟာလဲမဖြစ်ဘူးမပြောနိုင်ဘူးနော်မဖြစ်ဘူးမပြောနိုင်ဘူးအဲ့ဒါကြောင့်မလို့ဘယ်ပစ္စည်းကိုမှတွေ့တာမျိုးမရှိပဲနဲ့အားလုံးဟာအသက်ရှင်နေတဲ့အချိန်မှာငါသုံးဖို့ချမ်းချမ်းသာသာနေဖို့ဆိုတဲ့စိတ်လောက်ပဲထားပြီးတော့သုံးပစ္စည်းတွေသုံးစရာရှိတာသုံးမယ်လှူစရာရှိတာလှူမယ်နော်ပေးစရာရှိတာပေးမယ်ဘယ်ပစ္စည်းကိုမှတွဲတယ်ဆိုတဲ့လောဘမျိုးမဖြစ်အောင်ကိုဒီလိုနေဖို့လိုအပ်တယ်တဲ့ဒါပြောတာနော်ဟောနောက်တစ်ခုစဉ်းစားရမှာပါတော့လူဆိုတာတွေ့တာမှုတွေမကဘူးမုန်းတိမှုကလည်းလူတွေစိတ်ထဲမှာရှိတတ်တယ်ဘယ်သူဖြင့်ကြည့်မရဘူးလို့ကြည့်မရဘူးဆိုတာအဲ့ဒါမုန်းတာပေါ့ကြည့်မရဘူးတချို့ကဘာမှလည်းမဟုတ်ဘဲနဲ့ကြည့်မရတဲ့လူရှိသေးတယ်ကြည့်မရမကြည့်ပဲနေပါလားလို့ဆိုတော့စိတ်ကကြည့်နေတယ်အမြဲတမ်းမျက်စိကသာမကြည့်တာသူ့ကိုစိတ်ကတော့လှမ်းကြည့်နေအဲကြည့်မရတဲ့လူမှခဏခဏတတိရတယ်လူကခက်တယ်ကြည့်မရဘူးဆိုတဲ့လူခဏခဏတွေ့အဲ့ဒါလို့ကြည့်မရပါဘူးဆိုတဲ့စိတ်ထဲမှာမကြေမနပ်ဖြစ်နေတဲ့ဘယ်သူအပေါ်များငါမကြေမနပ်ဖြစ်နေတာရှိတယ်ဘယ်ပစ္စည်းပေါ်မှာမကြေမနပ်ဖြစ်နေတာရှိတယ်လူတွေဆိုတာပုဂ္ဂိုလ်ပေါ်မှာလည်းမကြေနပ်တာရှိတယ်ပစ္စည်းပေါ်မှာလည်းမကြေနပ်တာရှိတယ်နော်တစ်ပင်တောင်မှဒီတစ်ပင်ကြီးရှုပ်တယ်ဆိုခုတ်ပြစ်သေးတာလေအဲ့တော့မကြေမနပ်အတုံးကြောင်ခုတ်တာမဟုတ်ဘူးတချို့ကမကြေနပ်လို့ခုတ်တာအဲ့ဒါလို့မကြေနပ်မှုများငါမှရှိသလားမရှိဘူးလားစဉ်းစားဆင်ခြင်ပေးပါတဲ့ဒီလိုဆိုလို့တယ်ဒါလည်းသိအောင်လုပ်ဖို့လိုတယ်အေးမကြေမနပ်ဖြစ်တယ်လို့စိတ်ထဲမှာမကြေမချမ်းဖြစ်နေတယ်အကြောင်းအရာတစ်ခုပေါ်မှာတွေးလိုက်တိုင်းမကြေမချမ်းဖြစ်နေတယ်ဥပမာမယ်တောကတွေဖြစ်နေတယ်ရှက်ရွံ့တဲ့စိတ်တွေဖြစ်တယ်ဝမ်းနည်းမှုတွေဖြစ်တယ်ဒီအကြောင်းအရာတွေးလိုက်ဘယ်ရာမှမကောင်းမကြေမနပ်ဖြစ်နေတာဒေါသနော်ဝမ်းနေတာတို့တောကဒေါမနတစိတ်ခံစားမှုတွေဒါမျိုးတွေဖြစ်လို့ရှိရင်အဲ့ဒါတွေလွှမ်းမိုးပြီးတော့ဒီတရားတွေကလည်းအပြစ်ရှိတယ်တဲ့ဒါတွေလွှမ်းမိုးနေတဲ့အချိန်လေးမှာတည်သွားမယ်ဆိုလို့ရှိရင်မကောင်းတဲ့ဘဝရောက်သွားတာတေချာကြည့်မန္လိကာမိဖုရားကြီးချစ်ကောသလမင်းကြီးရဲ့မိဖုရားကောသလမင်းကအားကိုးရဆုံးပညာလည်းထက်မြက်တယ်တွက်လက်တယ်ချက်ချတယ်သူကရုပ်တော့မလှဘူးမင်းမျိုးမင်းတွေကမဟုတ်ဘူးပန်းတယ်ရဲ့သားသမီးနော်ပန်းတယ်ရဲ့သမီးသို့တော့အင်မတန်မှဖြတ်ဖြတ်လက်လက်သူကရှိတယ်ဖြတ်ဖြတ်လက်လက်ရှိလို့တွက်တွက်လက်လက်ချက်ချက်ချာချာရှိလို့ဘုရင်ကြီးကသဘောကျပြီးတော့မိဖုရားမြောက်ထားအဲ့ဒီမန္လိကာဧကံဤမှာအမှားတစ်ခုအတွက်စိတ်ပြက်ဝမ်းနည်းနေတာကြီးဖြောက်လို့မရ
သေကန်ဒီမှာဖြောင်းလို့မရဘူးအဲ့ဒါကြီးကပဲလာပြီးလွှမ်းမိုးသေတဲ့အခါကျပဲရောက်သွားတော့ဆိုဝေရှင်ငရဲကြသွားတယ်အဲ့ဒီဝမ်းနဲ့ကြေကွဲနေတဲ့စိတ်ကြီးနဲ့သူ့အမှားတစ်ခုအပေါ်မှာယူကျုံမရဖြစ်နေတဲ့စိတ်နဲ့သိသွားတာလူဆိုအမှားတစ်ခုလုပ်ပြီးလို့ရှိရင်လေပြန်ပြီးတော့တအုံနွေးနွေးဖြစ်နေတတ်တယ်အဲ့ဒီတအုံနွေးနွေးဖြစ်နေတာလည်းမကောင်းအမှားကိုအမှားလို့သိပြီးတော့နောင်မမှားစေရဘူးမှားပြီးသားအတွက်ငါဘာတတ်နိုင်မှာတော့ဆိုတာဖြောက်ပြဖို့လို့တယ်ပေါ့အမှန်ကိုပဲလုပ်မယ်ဆိုတဲ့စိတ်ဓာတ်ကိုထားအမှားတစ်ခုကျွလွန်ပြီးရင်လေဒါကိုတွေးပြီးတော့ဆွေးမနေနဲ့တော့နော်ဒီအမှားမျိုးနောက်ထပ်ငါမဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့ဖြောက်ပြရမယ်သူအဲ့ဒါလို့မဖြောက်နိုင်တော့ဒီစိတ်ကိုလွှမ်းမိုးနေသည့်အတွက်ကြောင့်သေတဲ့အခါမှာအဝိဇ္ဇငရဲကြသွားရှာတယ်ဒါလည်းပဲလူရေအတွက်နဲ့9ရက်တင်မှာနောက်ကြတော့သူ့ရဲ့ကုသိုလ်ကောင်းမှုတွေကဆွဲတင်လိုက်တော့လက်ပြင်ရောက်သွားပြန်တာပေါ့ဘဝဆိုတာတော့ပြောလို့မရဘူးပြောလို့မရဘူးဘုန်းကြီးလည်းပြောလို့မရဘူးလူလည်းပြောလို့မရဘူးဘာလို့ဆိုတော့ဒီစိတ်ထဲမှာမကောင်းတာတွေရှိစိတ်ထဲမှာခုနအခုပြောတဲ့လောဘတွေဒေါသတွေအမှန်တန်ကြောက်စရာကောင်းတယ်ဒါကြောင့်မို့လို့ဒါတွေဟာမကောင်းတဲ့အရာတွေလို့ဒီလိုပြောတာဒါတွေကိုဆင်ញင်စဉ်းစားကြည့်ပါနောက်နံပါတ်3ဆင်ញင်စဉ်းစားမှာတော့ဘာလို့လဲဌိနမိတ်တဌိနမိတ်တဆိုတာအိတ်ချင်မှဌိနမိတ်တမဟုတ်ဘူးကုသိုလ်ကောင်းမှုလုပ်မယ်ဆိုရင်စိတ်ကတွန့်တရားနာသွားမယ်ဆိုစိတ်ကတွန့်စိတ်မပါကြဘူးတရားထုတ်ရမယ်ဆိုစိတ်ကနောက်တွန့်မပျော်ဘူးမသွက်လက်ဘူးနော်စိတ်အားတက်ကြွမှုမရှိတာအဲ့ဒါတွေကဌိနလို့ခေါ်တယ်စိတ်အားတက်ကြွမှုမရှိဘူးစိတ်အားတက်ကြွမှုမရှိရကနေနောက်ဆုံးမှာလူကပါမပါလာတော့မိတ်တအဲ့ဒီဌိနမိတ်တဆိုတာကုသိုလ်တွေကိုဆုပ်ပိတ်တတ်တဲ့အရာဖြစ်တယ်ကောင်းမှုကုသိုလ်မှာမတက်ကြွဘူးသို့တော့ဒီပြင်ဝိုင်းမှာတက်ကြွတယ်သူကဒီပြင်ဝိုင်းကြရင်သူကတွက်ကြတယ်ဘယ်သွားမယ်ဆိုရင်တက်ကြွတယ်နော်ဘာဝိုင်းဖြစ်ဖြစ်ကျန်တဲ့ဝိုင်းနေမှလည်းအကုန်တက်ကြွတယ်တရားပွဲကြမတက်ကြွဘူးရိတ်တာကြမတက်ကြွဘူးကုသိုလ်လုပ်ဖို့ကြမတက်ကြွဘူးအဲ့ဒါကိုဌိနမိတ်တလို့ပြောငါမှာကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့မတက်ကြွတဲ့စိတ်တွေများရှိနေသလားဆိုတာကိုဆင်ញင်စဉ်းစားပါတဲ့ဟောနောက်တစ်ခါဆင်ញင်စဉ်းစားရမှာဘာလို့ဆိုလူတွေမှာတစ်ခါဟိုတွေးတီတွေးနေစိတ်တွေကစုစည်းလို့မရအောင်စိတ်လေးနေတတ်တယ်ဘာလို့မှမသိအောင်စိတ်တွေလေးနေတတ်တယ်အဲ့ဒီစိတ်လေးနေတဲ့သဘောဟာကောင်းတဲ့သဘောမဟုတ်ဘူးဥဒိစ္စလို့ခေါ်တယ်အဲ့ဒါလို့စိတ်တွေလေးပြီးတော့စိတ်ကိုစုစည်းလို့မရနိုင်တဲ့အခြေအနေမျိုးငါမှရှိနေသလားကိုယ်စိတ်ဟာကောင်းတဲ့ဘက်ကိုစုစည်းလို့မရတော့အောင်လေလွင့်နေသလားဒီဘက်ဆိုစိတ်ကိုမပါဘူးစိတ်တွေကလေလွင့်နေတယ်ဒီလိုဟာမျိုးရှိနေသလားလို့ကိုယ့်ကိုယ်စဉ်းကျင်စဉ်းစားကြည့်ပါဟောနောက်တစ်ခုကတော့ဘိသိကိစ္စဘာသာရေးကိစ္စတွေတွေးလိုက်တဲ့အခါကျတော့ဟုတ်မဟုတ်ရဲ့လားနော်ဖျားပွင့်နေဆိုတာရောဟုတ်မဟုတ်ကလားဒီဘာသာကဒီလိုဟောတယ်ဟိုဘာသာဟိုလိုဟောတယ်ဟုတ်ရောဟုတ်ကလားလို့ဒီအမှန်ကိုမတွေးနိုင်တဲ့လက်မခံနိုင်တဲ့တန်လျာကြီးတွေလွှမ်းမိုးနေတဲ့ပုဂ္ဂိုလ်တရားထိုတန်လျာနဲ့ပဲသူကဘာတစ်ခုမှမလုပ်ဖြစ်တော့ဖြေမထုံးနိုင်ဘူးဖြစ်သွားတယ်အဲ့ဒါဟာလည်းပဲအဟန္တာအနှောက်အယှက်ကြီးဖြစ်တော့ငါမှဘာသာရေးကိစ္စနဲ့ပတ်သက်ပြီးများတန်လျာရှိသလားကိုယ့်ကိုကံတရားဆိုတာရောတန်တရားရှိသလားကုသိုလ်ကံကကောင်းကျိုးပေးတယ်ဆိုတာနဲ့ပတ်သက်ရောတန်တရားရှိသလားတို့ကျင့်နေကြတဲ့၅ပါးသီလတို့တရဏဂုံတို့ဆိုတာရောတကယ်ကျင့်တဲ့အတိုင်းအကျိုးဖြစ်ထွန်းတယ်ဆိုတာဟုတ်ကလားဟောတန်တရားတွေဖြစ်လာနိုင်တယ်ပေါ့အဲ့ဒီတန်တရားမျိုးတွေငါမှရှိနေသလားလို့ဆင်ញင်စဉ်းစားပေးရမယ်တဲ့ဒါဆင်ញင်တဲ့အပိုင်းတွေကိုပြောတာနောက်မှလှုပ်ဆောင်ရမယ့်အပိုင်းကိုဆက်ပြီးတော့မြတ်စွာဘုရားဟောနောက်တစ်ခုဆင်ញင်စဉ်းစားပေးရမှာဘာလို့ဆိုဖြစ်ကနေရှိငါစိတ်တူတတ်သလားတချို့ကလည်းစိတ်တူတတ်တယ်စိတ်တူတာကိုဂုံယူသေးတာတချို့ကနော်ငါစိတ်လာမဆန်းနဲ့ငါစိတ်တူတယ်ဆိုတော့တစ်ဖက်သားကသူချင်းချောက်တယ်အမြဲတမ်းနော်တချို့ကယောဂနဲ့ပူးတွဲပြီးတော့ချင်းချောက်သေးတယ်နှလုံးယောဂရှိတယ်နော်စိတ်တူလို့မရဘူးတွေးလို့ရှိတယ်ဆိုပြီးတော့သူစိတ်မတူအောင်ဘေးကလူကချော့အောင်လို့အဲ့တော့စိတ်တူတယ်ဆိုတာလူတွေမှာခုနဗျာပါဒနဲ့ဒီဟာနဲ့မတူဗျာပဏ္ဏဆို
mông nè mông đi à thì xây thêm mà alo mà chạp chết đá màu thích cái này gì rồi trái lại mày thích cái này gì rồi nè lại mày xe lại mày dễ lại rồi ai mà xích đủ ai ngã alo tao mà đi vào mà xích đủ đấy ai mà khai này bao người vào mà xích đủ đấy khai ra cái mà xích đủ à cô xích đủ đấy nó khai đi ăn láng xí này đấy bữa nào mà xích đủ bị cảm chết đấy xích đủ đấy đúng à anh cô xích đủ bông như vậy mà xích đủ đấy đúng gì đeo xích tu xích đủ bọn tu là mấy năm xem mỗi à chế đó là lễ hòa đồ khỏi bọn ban này ly bị rồi để đấy chế lễ á tay là đấy khá cho đó tu phi thà là sách của đi luyện khôngအဲ့ဒါစိတ်တူလိုက်ပုံကတော့ဒီလေဟာဆိုပြီးတော့နာနာရှိတဲ့ဓာတ်နဲ့လိုက်ရမ်းတဲ့လေကိုသူစိတ်တူပုံကအဲ့ဒါလေတောင်ဓာတ်နဲ့ထခုတ်နောက်တခါကြီးတယောက်စိတ်တူပုံကတော့ဘုန်းကြီးတို့ရကမန္တလေးကနေဆိုလို့ရှိရင်မြစ်ကြောင်းကနေဆန်တက်ရအေယာဝတီမြစ်ကမ်းပေါ့မန္တလေးနဲ့ဆိုရင်ဝေးတာတော့မဟုတ်ဘူးမိုင်90လောက်ပဲရှိတယ်သို့တော်မြစ်ဆိုတာတပ္ပနတိဝင်္ဂနတိဆိုတဲ့အတိုင်းမြစ်ဆိုတာအကောက်အကွေ့အမြဲတမ်းများတာဟုတ်အဲ့တော့ကွေ့ကောက်သွားတယ်ရေကလည်းစီးတဲ့အခါဆန်တက်ရတယ်ဆိုတာအမြဲတမ်းဒုက္ခရောက်တယ်တခါတခါကမ်းမပေါ်တက်ပြီးတော့လှေကိုကျိုးနဲ့ချီပြီးတော့လူကနေပြီးတော့နွားယုံတယ်လို့ယုံရတာလှေကိုဆန်တက်ရတာတက်နေကြီးပဲမလှော်နိုင်တော့လေလေးကလာပါစေလို့ဆူတောင်းတယ်လေကမလာဘူးရွက်တိုင်ကလေးနဲ့ဆိုရင်တော့အသာလေးလေအားနဲ့ဆန်တက်လို့လွယ်တယ်ပေါ့အဲ့ဒါလို့လေကိုမျောနေလိုက်တာလာရင်နဲ့တဏီကုံဆန်တက်လာတယ်နောက်ဆုံးကြတော့ရွာနာလည်းရောက်ရောလေကဖြူဖြူနဲ့တိုက်လာတဲ့အခါလေကိုဒေါသထွက်လို့တဲ့အဲ့ဒီမှာရွက်တိုင်ကြီးဖွင့်ပြီးတော့ရွာကြော်ပြီးတော့ဆန်တက်သွားရွာကြော်ရွက်တိုင်ဆိုတာအဲ့ဒီရွာရောက်နေပြီပဲမစင်းသေးဘူးကဲခုမှတိုက်ရမလားတိုက်ဆန်းအားဆိုပြီးတော့အထက်ထီအောင်ဆန်တက်တော့ဖြစ်ရပါဘာဒါကတကယ် true story တွေတကယ်ဖြစ်ခဲ့တာတဲ့အဲ့တော့လူကနေပူရမလားခလုတ်တိုက်ရမလားဆိုပြီးတော့ဒေါသကြီးတဲ့လူတွေတွေ့ဘူးတယ်နော်ဒေါသကြီးတဲ့လူတွေတွေ့ဘူးတယ်အဲ့ဒီလိုဒေါသကြီးတာငါမှရှိနေသလားအကြောင်းမဲ့တွေစိတ်တူပြီးတော့နေတာမျိုးငါမှရှိသလားကိုယ့်ကိုဆင်ញင်စဉ်းစားကြည့်ပါတဲ့နောက်တစ်ခုကတော့ဘာလို့ဆိုတန်ကိလေသာစိတ်တာစိတ်ကိုပူပန်ပြီးတော့ကိုယ်စိတ်ထဲမှာကိုယ့်ကိုညှင်းဆဲနေတာဘာချောင်းမှလည်းမသိဘူးစိတ်တွေညစ်ပြီးတော့စိတ်ထဲမှာအမြဲတမ်းပူတတ်တယ်အဲ့ဒီပူတတ်တဲ့စိတ်တွေငါတဏ္ဍာမှာပူပန်မှုတွေရှိသလားဒါလည်းဆင်ញင်စဉ်းစားကြည့်ပါတချို့ကဘာလို့မဟုတ်6တိုက်ပူနေတာတွေးပြီးတော့နော်6တိုက်ပူနေတာပဲဟိုတွေးဒီတွေးနဲ့ပူနေတဲ့လူကတော့ပူတာပဲမပူနဲ့လို့ပြောလို့မရဘူးရွာကဒကမာကြီးတယောက်ဆိုလို့ရှိရင်အဲ့လိုပဲသားသမီးတွေပြန်မလာသေးအိမ်မောက်ကနေမျောပူနေတာမရောက်မချင်းပူနေတာရောက်ပြန်တော့တစ်မျိုးပြောင်းပူပြန်တယ်သူကမရောက်သေးရင်တော့လူမမြင်ရသေးတော့တစ်မျိုးပူတယ်လူမြင်ပြီးတဲ့အခါကျတစ်မျိုးပူပြန်အဲ့တော့အပူကရမှမရတာဟိုလိုပြောင်းပူဒီလိုပြောင်းပူနဲ့အဲ့လိုနေတဲ့အပူမျိုးတွေကိုယ်မှရှိသလားဆင်ញင်စဉ်းစားကြည့်ဟောနောက်တစ်ခါကျတော့ကိုယ်ရောစိတ်ရောမငြိမ်းချမ်းတဲ့သဘောတွေလူတွေမှာပူပန်မှုကိုအကြောင်းပြုပြီးတော့စိတ်တွေမငြိမ်းမချမ်းဖြစ်နေဘာကြောင့်ရလို့မသိဘူးတချို့လူတွေစိတ်ညစ်တတ်တဲ့လူကစိတ်ရဘယ်တော့မှမငြိမ်းချမ်းဘူးနော်အဲ့ဒါလို့မငြိမ်းချမ်းတဲ့အနေအထားမျိုးငါမှရှိနေသလားစိတ်ဟာအေးချမ်းပြီးတော့ပျော်ရွှင်မှုရှိရလားဒါလည်းဆင်ញင်စဉ်းစားကြည့်ပါတဲ့ဟောနောက်တစ်ခုဆင်ញင်စဉ်းစားမှာတော့ဘာလို့ဆိုကုသိုလ်ကောင်းမှုနဲ့ပတ်သက်လာလို့ရှိရင်ငါလောက်ရမှာပြင်းသလားတွန့်ဆုတ်သလားကြိုးစားအထောက်မှုရှိသလားကိုယ့်ကိုတတိရလိုက်တယ်ဩဘုရားကတန်ရှင်းရမယ်နေပါစေဦးလေးစောပါသေးတယ်အဲ့ဒါပြင်းတာနော်စောသေးတယ်အချိန်မကြာသေးဘူးမဲဒီလိုအိယာထားတော့မယ်လို့ဆိုရင်နိုးလာတယ်စောပါသေးတယ်ဒီဒါနဲ့မိုးလင်းသွားတော့အဲ့ဒါလို့စောရင်လည်းစောသေးတယ်မိုးအေးလို့ရှိရင်လည်းအေးနေသေးလို့ပူလို့ရှိရင်လည်းပူလို့အဲ့ဒါလို့တစ်ခုကိုအကြောင်းပြုပြီးတော့ဖင်နွဲတာမှန်တယ်များပြင်းတယ်လို့ခေါ်တယ်လောက်ရမယ့်ကိစ္စတစ်ခုကလောက်ရမယ့်ဟာတစ်ခုကိုအချိန်ဆွဲတာ
Eri a chain sweater, lurid and sweater mo. The guy eat up your wood. The long nama loader, send you the gum shit. I send you, Madame Geneco. Hello, Saint Colon TV, so you hold one, deep one, and don't hey, la haze, how no, meow, I come. Era nai wet, the nai longer do a change home bit, hollow, dido, low, do call out on a meow. Hello, then call out for an editor do a that had now only see that they don't get chavy to a kind of me. I do a Eddie Senia, a low wind giant, but almost at a night wet and I now young. A low danger and do what my own be. Era piene like canary. For you to jump my level, queen lady. San copy or san kind chamber. San copy, so you san now, don't ever yahoo. I don't ever yahoo, a jama. Sing it was on a curry, a jetaharo. Hololo, dilolo, lonely jana. No? And there's 7 minutes and 9 minutes and now Java. San they know that collect and down so old Sendoja. Oh, Piene the Waha, I die. No? Luria Piene the Waha. Show the Mario, Comadido, Tiluela Madi. Show Jama, Sozo Yautala, Domo, Yoji saw Senala. Era Kudita Locori. Piena Eraria. Every European pudding, I'm a shiny the la. The coup jump you below, Penwell Lake and Nidamu, delay low Nidari, she the la, go singing down there. Oh, not a Kuga also. At the Mahita. Say lay a dingy moo machine, Kana Odessa, say lay need a pian. Akua, say got Paloma Tion Lolomia. Say go, I the Kurema Tabo, Majuza Lomia. Erilo say her, Tamari came and eat a say her. Domo, Tamari she the say her. Senior Biba, yes of ya, hurry, a chatter sene. Dari ha, a yeji a chatting go, Jubian moved, senior Sena Kaina. Guess senior like be so light on the contemplation low light. Contemplation low light, a chase of a Paula Valley. See the lamb, she will send a line, machine, she. Alurela Senimare, Mibo Jonema, Sansi de la Hala, Sisi de la Magi and Diva de Venetane. Era Lube, go say them at Harry Shi the la, Mashivula, Tinaku sending down the light there, Kajano, appeared a good trella. Be she there, so appeared trella. Alone. Macaunari, Cona, Lovari, Jede, Dora, she needed. Magone and the Italian goes in a conchini this way. Palo Malay, so. Yes, of ya. The deep Tambasina. Tario, Ayomabia Tabido. Singing down the Yane. But drop your own Josavido Chauba. Tilo Solore. Nova Shini, Josavido Chauba. Majimanatari Shini, Josavido Chauba. Say, Gaunebet Donsoni, Josavido Chauba. Huh? Say the lay as well, Josavi of Chauba. Taniari she as well, Josavi of Chauba. Tilu, say to Dalusion and Matu on Josavi of Chauba. Kanagurema, the say him, yet and put at the solution and Maputa on Josaba. Now the say him and Yanjamu Mishius or Lemapia on Josaba. Pinta the solution and Mapia on Jamu Josavi of Chauba. Say Madine Tamari came in as well, Tamari came in Machia, Josavi of Chauba. Louty on Josa Madon, sort of Yasabia, Oma Beta. Count me long the Pogo de Ahar. Ari count. Minye Moyade, Yediji lower the lower. Go what had a water cool me long lotion, Edda de Yechida. The me long needed a walk, yea on lopo. A yechi the low. A yedaji loba, look to Lubia. A yedaji malo and Lulang Hapon. A Dajamolo di Agudo diari, Machi Twage, Godana, Piapa, Macone, Chinese, who pay sharp your foot. Josa Atoba, look. Josa Atoba, look, Piola.
ဘာနဲ့ကြိုးစားရမှာလဲဆိုတဲ့ဒီသုတ္တံမှာမြတ်စွာဘုရားဟောမပေးဘူးနော်ဘာနဲ့ကြိုးစားရမှာတော့ဆိုရင်မြတ်စွာဘုရားရဲ့အဖြေဒီအားလုံးဟာမဂ္ဂင်၈ပါးနဲ့ကြိုးစားမှာကြီးပဲကောတတိတံစင်ညာနဲ့ကြိုးစားတယ်တတိထားထယုံနဲ့ပဲတော်တော်လေးလျော့ပါသွားနိုင်တယ်ပေါ့အပြစ်တွေကိုဆင်ញင်ရမယ်အကျိုးကိုဆင်ញင်ရမယ်တစုံတစ်ခုကိုကိုယ်တဏ္ဍမှာမကောင်းတဲ့အရာတစ်ခုဖျောက်ချင်ပြီဆိုရင်သူ့ရဲ့အပြစ်ကိုဆင်ញင်ရှိခြင်းရဲ့အပြစ်ကိုဆင်ញင်မရှိခြင်းရဲ့အကျိုးကိုစဉ်းစားဒီတစ်ခုနဲ့ဖျောက်လို့ရတယ်နော်ဒါဖျောက်တဲ့နည်းတစ်ခုပဲဒေါသကြီးနေဒေါသရဲ့အပြစ်တွေကိုဆင်ញင်စဉ်းစားကြည့်ဒေါသရဲ့အပြစ်တွေကိုဆင်ញင်စဉ်းစားပြီးတစ်ဖက်ကမေတ္တာတက်ဝင်ချစ်ခင်ခြင်းရဲ့အကျိုးကျေးဇူးတွေကိုဆင်ញင်စဉ်းစားအကျိုးနဲ့အပြစ်အဆိုးနဲ့အကျိုးဒီနှစ်ခုကိုဆင်ញင်စဉ်းစားကြည့်လိုက်တာနဲ့တပြိုင်နက်ပျောက်သွားမှာကိုယ့်အကိုလှုပ်ကြည့်နော်အပြစ်ကိုနာနာဆင်ញင်ပေးလို့ရှိရင်အပြစ်ဆိုတာလူတွေကမလိုချင်ဘူးလေမကောင်းတဲ့ဘက်ကအမြဲတမ်းကြည့်ပေးတဲ့အခါကျမကောင်းတာတွေမဖြစ်ရအောင်ဒါဖြင့်ကောင်းတာကိုရွေးတတ်အောင်ကောင်းတဲ့ဘက်ကိုပါဆင်ញင်ပေးရတယ်ဒီနှစ်ခုဆင်ញင်ပေးတာအဲ့ဒါကိုစာပေလို့ပြောလို့ရှိရင်သူကအာဒီနဝဓာတဝီအပြစ်ကိုရှုတာအာနိတန္တဓာတဝီအကျိုးကျေးဇူးကိုမြင်တာသူ့ရဲ့အပြစ်ဒေါသကိုဖျောက်မယ်ဆိုရင်ဒေါသရဲ့အပြစ်ကိုဆင်ញင်ဒေါသကင်းပြီးတော့မေတ္တာတက်ဝင်ခြင်းရဲ့အကျိုးကျေးဇူးကိုဆင်ញင်ဒီတစ်ခုဆင်ញင်ပေးခြင်းအပြင်ဒေါသလျော့ပါသွားမယ်ဒီလိုဆိုလိုတာနော်စိတ်ရဲ့ထွက်ပေါက်များဆိုတဲ့အထဲမှာလည်းပဲစိတ်တွေထွက်ပေါက်တွေကိုမြတ်စွာဘုရားဟောထားတာရှိတယ်ပေါ့ဘုန်းကြီးတို့ရင်တော့စိတ်ထွက်ပေါက်များဆိုပြီးဟောပေးထားရှိတယ်မြတ်စွာဘုရားဟောတဲ့တရားတွေပဲနည်းတွေပဲနော်အဲ့ဒါတွေနဲ့ဆက်ဆက်ပြီးတော့မကောင်းတဲ့စိတ်တွေကလွတ်မြောက်အောင်ကြိုးစားအထောက်ကြအောင်ပါပေါ့အဲဒီမှာမြတ်စွာဘုရားဟောတဲ့စကားလုံးနဲ့ဆိုရင်တေတံယေဝပါပကနံအကုသလနံဓမ္မနံပဟာနာယအဲ့ဒီမကောင်းတဲ့အခြေအနေဆိုးတွေအကုသိုလ်တရားတွေကိုဖယ်ရှားဖို့ရအတွက်ကြိုးစားပါတဲ့လုံလဝိရိယလောက်ပါအထောက်ပါအမြဲတမ်းလောက်ပါနောက်မဆုတ်ပါနဲ့ရှော့မပေးပါနဲ့ဒီလိုဆိုလို့တယ်နော်မအောင်မြင်လည်းပဲအောင်မြင်သည့်ထိအောင်ကြိုးစားပါတဲ့အပတိဝါနီဆိုတဲ့စကားလုံးလေးကိုမြတ်စွာဘုရားသုံးဘယ်တော့မှနောက်မဆုတ်နဲ့မရမချင်းကြိုးစားလို့ဒီလိုပြောတာနော်အဲ့ဒါလို့ကြိုးစားအထောက်ခြင်းဖြင့်ဒီဟာတွေမကောင်းတဲ့အခြေအနေတွေအကုန်လုံးဖယ်ရှားပစ်ပြီးတော့ဖယ်ရှားနိုင်ပြီးသားဖြစ်ပါလိမ့်မယ်တဲ့ကဲဒါဖြင့်အဖြေကလောဘမရှိဘူးအကောင်းထွက်လာတယ်ဆိုတာတော့အကောင်းထွက်လာပြီအဖြေကအကောင်းတွေရလာနော်အကောင်းထွက်လာပြီဆိုရင်တော့ဘာလုပ်မလဲဆိုရင်အဲ့ဒီကောင်းတဲ့အခြေအနေပေါ်မှာယက်တည်ပါတဲ့တေတုယေဝဓမ္မေတုပဋိဋ္ဌာယအဲ့ဒီပေါ်မှာပဲယက်တည်ထားပြီးတော့ဥတ္တရိအာတဝနံခယာယယောဂောကရဏီယောတဲ့ဆက်ပြီးတော့မကောင်းတာတွေလုံးဝပျောက်သွားသည့်အထိအောင်ဆက်ကြိုးစားပေးပါဒါမြတ်စွာဘုရားဟောတဲ့တရားပဲပေါ့အဲ့တော့လုံးဝကုံဆုံးသွားသည့်အထိအောင်ကြိုးစားပါဒီအကောင်းလေးနဲ့ရမနေပါနဲ့ဒီအကောင်းပေါ်မှာအခြေစိုက်လိုက်ပါအခြေစိုက်ပြီးတဲ့အခါမှာကိုယ်တဏ္ဍမှာရှိတဲ့အာတဝတရားတွေလုံးဝကင်းသွားသည့်အထိအောင်ဆိုလိုတာကယဟန္တာဖြစ်သည့်အထိအောင်အရတ္တဘက်အရတ္တဖို့ရသည့်အထိအောင်ဆက်ပြီးတော့ကြိုးစားပါဒီအခြေအနေကောင်းတွေပေါ်မှာယက်တည်ပြီးတော့ကြံ့ကြံ့ခံယက်တည်ပြီးတော့ရှေ့ဆက်လုပ်ပါလို့ဒီလိုမြတ်စွာဘုရားဟောတာအဲ့တော့မြတ်စွာဘုရားရဲ့ဒီဩဝါဒတော်ကတော့ကောင်းတာလုပ်တယ်ဆိုရင်လည်းပဲလမ်းကူးလက်မှာရပ်မထားနဲ့။ဒါပေမဲ့သောတာပန်ဖြစ်သွားရင်လည်းသောတာပန်နဲ့တည်းမရပ်နိုင်ဘူး။တဂရဂံဖြစ်အောင်လုပ်။တဂရဂံဖြစ်ပြီးရင်လည်းမရပ်နိုင်အောင်အနာဂံဖြစ်အောင်လုပ်။အနာဂံဖြစ်ပြီးရင်လည်းမရပ်နိုင်အောင်ယဟန္တာဖြစ်အောင်လုပ်။ယဟန္တာဖြစ်ပြီးဆိုတော့မှလှုပ်เสียမှရှိတော့။အဲ့ဒီထိအောင်သွားလို့ဆိုလို့တယ်ပေါ့။ဘယ်ရာပဲဖြစ်ဖြစ်မြတ်စွာဘုရားအားလုံးဟာပြည့်ပြည့်စုံအောင်လုပ်ဖို့အမြဲတမ်းညွှန်ကြားလေးရှိတယ်ပေါ့။ကာမဂုဏ်အာယုန်တွေထဲမှာစိတ်ကိုလွတ်မထားပဲနဲ့ကုသိုလ်ဘက်ကိုဆွဲပြီးတော့တင်ပေးထားတဲ့သဘောလေးကိုပြောတာရသောအပြင်စိတ်ဆိုတာဘယ်မှာပျော်မွေ့လဲလို့ဆိုကာမဂုဏ်အာယုန်ဒီမှာပဲပျော်မွေ့တယ်လွယ်ကူတယ်မျက်စိကကြည့်ပြီးတော့ပြောစရာအာယုန်နေနားကနားထောင်ပြီးတော့ပြောစရာအာယုန်နေဒီအာယုန်ဒီဘက်မှာစိတ်ကိုလွတ်ထားတာအဲ့ဒီလွတ်ထားတာကိုပဲပမာဒလို့ခေါ်တယ်အဲ့ဒါကိုပဲမြတ်စွာဘုရားရဲ့စကားလုံးတရားတော်အရာပမာဒကိုမြန်မာလူမျိုးတွေကမေ့လျော့ခြင်းလို့ဘာသာပြန်အဲ့တော့မေ့လျော့ခြင်းလို့ပြန်တဲ့အခါကျတော့
အော်ငါလုံးဆရာကိစ္စလေးရှိတယ်မေ့နေလိုက်တာမသွားသေးဘူးဒီမေးလျော့ခြင်းတွေနဲ့ရောထွေးပြီးတော့သွားနိုင်တယ်ပေါ့နော်မေးလျော့နေတာဘာလို့အောင်မဲညာလို့အောင်မဲမေ့နေလိုက်တာတချို့ကိစ္စတစ်ခုနဲ့အာယုံစိုက်ပြီးမေ့အဲ့ဒီမေ့နေတဲ့ဟာမျိုးကိုဆိုလိုတာမဟုတ်ဘူးတဲ့ကာမဂုဏ်အာယုန်တွေထဲမှာသူကစိတ်ဝင်စားပြီးကုသိုလ်ကောင်းမှုဘက်ကိုမေ့ထားတဲ့အမိတ်မျိုးကိုဆိုလိုတယ်။ဒါကြောင့်မလို့စကားလုံးအဓိပ္ပာယ်တွေကတခါတလေတူညီမှုရှိတော့လဲထားတာကိုသေးသေးချာချာမှတ်သားမှမြတ်စွာဘုရားဟောလို့ရင်တရားကိုရောက်တယ်။အနုဘုဆိုလို့ရှိရင်ရောထွေးပြီးတော့သွားရမှာ။ပမာဒမေးလျော့ခြင်းအပမာဒမမေးမလျော့ခြင်းဆိုငါတို့မမေ့ဘူးတဲ့နေ့စဉ်သွားစရာရှိတာတွေသွားမယ်လှုပ်စရာတွေရှိတာလှုပ်မယ်တို့လည်းမမေ့ဘူးလို့ဥပမာမမေ့ဘူးဆိုတာတွေအများကြီးနော်ဝဲကြီးရမှာမမေ့ဘူးဘာလို့မှမမေ့ဘူးဆိုတော့မမေ့တာတွေလည်းအများကြီးပဲလေသို့တော့အဲ့ဒီလိုလူတကာကမမေ့ဘူးလို့ပြောတဲ့ကိစ္စကိုမြတ်စွာဘုရားကမေ့လျော့ခြင်းလို့သတ်မှတ်တယ်ဆိုပါတော့နေ့စဉ်နဲ့အများစီဝါရေးကိစ္စလှုပ်ဆောင်နေကြတယ်ပျော်ရွှင်မှုကိစ္စတွေနဲ့လှုပ်ဆောင်နေကြတယ်ဖြင့်အချိန်ဖြုံးနေမယ်ဆိုလို့ရှိရင်ဒါမေးလျော့ခြင်းလို့ပဲသတ်မှတ်တယ်အဲ့တော့အဲ့ဒီမေးလျော့ခြင်းနဲ့ကမ္ဘာလောကမှာရှိတဲ့လူတွေကိုတိုင်းတာကြည့်မယ်ဆိုရင်မေးလျော့နေတဲ့လူတွေကအမတန်မှများတာပဲမေးလျော့နေတဲ့လူတွေများလို့နိဗ္ဗာန်ရတဲ့လူကအမတန်မှများတယ်တရားဓုတရားမြတ်မရတဲ့ပုဂ္ဂိုလ်ကအမတန်ကာမဂုဏ်အာယုန်တွေထဲမှာစိတ်ဝင်စားပြီးတော့ကုသိုလ်ကောင်းမှုဘက်မှာစိတ်ဝင်စားဘူးကုသိုလ်ကောင်းမှုဘက်ကိုမေ့လျော့ထားတယ်မျက်ကွယ်ပြုတ်ထားတယ်ဆိုရင်ဒါမေ့လျော့ခြင်းလို့ပဲသတ်မှတ်တယ်ပေါ့ဒါကြောင့်မလို့အပမာဒလို့ဆိုတဲ့သဘောတရားကသူကကုသိုလ်ကောင်းမှု၌မမေ့မလျော့ခြင်းကိုယ်တဏ္ဍာမှာအကုသိုလ်တွေကိုယ့်ရဲ့စိတ်လေးဟာစင်ကြယ်မှုရှိသလားမရှိဘူးလားဆိုတာနဲ့ပတ်သက်ပြီးတော့မေ့မထားဘူးဒီလိုမေ့မထားတဲ့အနိယာမျိုးကိုအပမာဒလို့ဒီလိုဆိုလိုတာငါမှာကောင်းကျိုးချမ်းသာတွေဖြစ်စေနိုင်တဲ့တရားငါတဏ္ဍာမှာအပြစ်ကင်းတဲ့တရားပညာရှိသူတော်ကောင်းတွေချီးမွမ်းတဲ့တရားငါတဏ္ဍာမှာရှိမရှိဆိုတာကိုမမေ့တဲ့တရားအဲ့တော့ခြုံငုံပြီးတော့ပြောမယ်ဆိုလို့ရှိရင်ကုသိုလ်ကိစ္စတရားဓမ္မကိစ္စမှာမမေ့မလျော့နှလုံးသွင်းမယ်ဆိုလို့ရှိရင်တော့ဒါအပမာဒတရားလို့ဒီလိုပြောတာမြတ်စွာဘုရားနော်အဲ့တော့အရထဲပြောတဲ့မေ့လျော့ခြင်းမမေ့မလျော့ခြင်းနဲ့မြတ်စွာဘုရားဟောတဲ့အပမာဒပမာဒဆိုတဲ့ဒီလိုမှတ်ရမှာနော်လောကမှာလောကီကိစ္စတတိကောင်းတဲ့ပုဂ္ဂိုလ်တွေအများကြီးရှိတာပဲဆွဲဆွဲမြဲမြဲမှတ်ထားတယ်အဲ့ဒီပုဂ္ဂိုလ်တွေကိုမမေ့ဘူးလို့ဒီလိုပြောရမလားလို့ဆိုကုသိုလ်ကောင်းမှုပဲဥမလှဲ့သမျှမေ့တယ်လို့ပဲပြောရမယ်ဒါကုသိုလ်ကောင်းမှုလုပ်တဲ့အခါမှာလည်းပဲယမယံခါလုပ်တယ်မလုပ်တဲ့အခါနေလိုက်တယ်မေ့ထားတယ်အဲ့လိုဆွဲဆွဲမြဲဒါကြောင့်မို့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးလုပ်ပြီးဆိုလို့ရှိရင်တလေးတစားလုပ်တယ်ဆွဲဆွဲမြဲမြဲလုပ်တယ်တယုတတိလုပ်တယ်ဆိုတဲ့ကုသိုလ်ကောင်းမှုကိုလှုပ်စေတတ်တဲ့တတိတရားကိုမှအပမာဒတတိတရားလို့ဒီလိုခေါ်တာမြတ်စွာဘုရားကအပမာဒဆိုတဲ့တတိတရားကိုဘယ်လောက်ထိအောင်အကျိုးရှိတယ်ဆိုတာကိုနှိုင်းယှဉ်ပြီးပြောတော့ဆိုရင်အာလုံးကုသိုလ်တွေမှန်သမျှဟာအပမာဒတရားအောက်မှာအကုန်ရှိတယ်လို့ဒီလိုပြောတာအပမာဒတရားထဲမှာအလုံးအကျုံးဝင်တယ်အပမာဒသမောတရဏအပမာဒထဲမှာအကုန်ဝင်တယ်ဒီကနေ့ခေတ်မှာကုန်းတော်ဝါတွေဆင်အကြီးဆုံးဆိုလို့ရှိရင်ကုန်းတော်ဝါတွေရဲ့ခြေရာအလုံးအကြီးနဲ့ခွဲမယ်ဆိုရင်ဆင်ခြေရာအကြီးဆုံးဆိုရင်ကြံတဲ့ခြေရာတွေအလုံးဟာဆင်ခြေရာထဲမှာအကျုံးဝင်သွားတယ်ဒီလိုပြောတာအဲ့ဒါလိုပဲမြတ်စွာဘုရားဟောကြားတဲ့ဆုံးမဩဝါဒတွေကုသိုလ်တရားတွေအားလုံးဟာအပမာဒရှိရင်အကုန်ရနိုင်တာဖြစ်သောကြောင့်အပမာဒတဲ့အကျုံးဝင်တယ်လို့ဒီလိုဟောတာနော်အပမာဒံပတန်တန္တိပုံညကိရိယာတုပဏိတာအပမာဒတရားကိုပညာရှိတွေကကုသိုလ်ကောင်းမှုကိစ္စကုသိုလ်ကောင်းမှုပြုဖို့တတိရတဲ့အတွက်ကြောင့်အပမာဒတရားကိုချီးမွမ်းထောပနာပြောဆိုကြတယ်
တရားမင်းကြီးဟာစနုမာရေတာဝရိန်သာနတ်ပြည်နှစ်ခုအုပ်စိုးနိုင်တဲ့အစွမ်းတကူရှိတဲ့ဒီဘဝရောက်တာဟာအပမာဒကြောင့်ရောက်တာတဲ့ကုသိုလ်ကောင်းမှုကိုမမေ့မလျော့ခြင်းမမေ့မလျော့ပြုလုပ်တဲ့အပမာဒကြောင့်ရောက်တာဒါကြောင့်မို့အပမာဒေနမဂဝါဒေဝနံသစ္ထတံကဲ့ကုသိုလ်ကောင်းမှုမမေ့တဲ့ပုဂ္ဂိုလ်တွေဟာဘဝမှာအထက်တန်းရောက်သွားကြတာပဲမေ့တဲ့ပုဂ္ဂိုလ်တွေကအောက်တန်းရောက်သွားကြတာပဲအဲ့တော့မမေ့မလျော့နဲ့တတိကောင်းတဲ့ပုဂ္ဂိုလ်တွေကအထက်တန်းရောက်လာတာဘယ်လိုအထက်တန်းရောက်လာတော့ဆိုလူဘဝရလာတာလဲအပမာဒတရားရှိတဲ့ပုဂ္ဂိုလ်တွေရလာတဲ့လူဘဝတွေမှာလည်းပဲချမ်းသာကြွယ်ဝတဲ့ဘဝမျိုးရတဲ့ပုဂ္ဂိုလ်ဟာအပမာဒတရားရှိလို့ပဲအသိပညာထက်မြက်တဲ့ဘဝမျိုးရတာလည်းပဲအပမာဒတရားရှိလို့ပဲလူဘဝရတော့လည်းပဲအောက်တန်းကျပြီးတော့အသိပညာနှုတ်နေတဲ့ဘဝမျိုးရောက်သွားပြန်လို့ရှိရင်ဒါအပမာဒအားနေတဲ့ပုဂ္ဂိုလ်လို့ဒီလိုပဲပြောရမှာအဲ့တော့တတိတရားကောင်းတဲ့ပုဂ္ဂိုလ်တွေကဘဝတန်တရားကမလွတ်သေးခင်လည်းပဲဘဝမှာအထက်တန်းကျတဲ့ဘဝတွေကိုဖြစ်တယ်ဘာဖြစ်လို့လဲဆိုရင် तू ကကုသိုလ်လုပ်ရမှာမမေ့တဲ့ပုဂ္ဂိုလ်မေ့လျော့မှုဆိုတာဟာနော်ဟိုကိစ္စဒီကိစ္စတွေနဲ့တနေ့တာအချိန်ကုန်သွားတယ်ကုသိုလ်ကောင်းမှုတစ်ခုမှမလုပ်လိုက်ရဘူးလှုပ်တင်လှုပ်ထိုက်တာကိုတစ်ခုမှမလုပ်လိုက်ရဘူးဆိုလို့ရှိရင်ဒါပမာဒလို့ခေါ်တာပဲဒါကြောင့်မို့ဘဝတစ်ခုရလာတဲ့အခါမှာကိုဘာလုပ်ရမှာလဲဘာလုပ်တင်တယ်လဲကိုယ်တဏ္ဍာမှာကုသိုလ်ကောင်းမှုတွေရပါလားဆိုတာဘယ်လောက်ထိအောင်ကုသိုလ်တွေငါရပါလဲဆိုတာကိုအမြဲတမ်းတတိရှိတဲ့အပမာဒတတိရှိုံနဲ့မကဘူးပြုလုပ်စေတဲ့အပမာဒတရားမျိုးကိုယ်တဏ္ဍာမှာရှိအောင်ကြိုးစားရမယ်လို့မြဲတတိထားဆိုတာအဲ့ဒါကိုပြောတာနော်ဟောနောက်တစ်ခါအပမာဒကိုမြတ်စွာဘုရားကအရာကောက်တဲ့အခါကျတော့တတိလို့ပြောတယ်နောက်တစ်ခုသုံးတဲ့စကားလုံးကစေတသောအာရခောစိတ်ရဲ့အဆောင်အရှောက်လို့ပြောတာအဲ့တော့အပမာဒတတိထားတာကဘသူကိုတတိထားတာတုံးဆိုလောကလူတွေတတိထားနေတာကကိုယ်စိတ်လေးကိုတတိထားတာမဟုတ်ဘူးကိုယ်ပစ္စည်းကိုတတိထားတယ်ကိုယ်စီးပွားရေးအပြင်လေးကြီးပဲတတိထားနေကြတာတခြားစဉ်းစားကြည့်မယ်နော်စားစရာကိုတတိထားတယ်ဝတ်စရာကိုတတိထားတယ်နေစရာကိုတတိထားတယ်စီးပွားဥစ္စာကိုတတိထားတယ်ကိုယ်စိတ်လေးကိုတတိမထားဘူးအဲ့တော့အမြဲတမ်းလူတွေရဲ့စိတ်လူတွေရဲ့ဒီစိတ်ဟာဘယ်ဘက်ကိုသူက focus လုပ်နေတော့ဥလှဲ့နေတော့ဆိုလို့ရှိရင်အပြင်ဘက်ကြည့်ပဲဥလှဲ့နေအာယုံ၅ပါးကိုတတိထားတယ်မျက်စိနဲ့မြင်တဲ့အာယုံနားနဲ့ကြားတဲ့အသံနှာခေါင်းနဲ့နမ်းရှူရတဲ့အနံ့လျှာနဲ့လျှရတဲ့ရတာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့အဲ့ဒီအာယုန်တွေဘက်ကိုသာလဲအမြဲတမ်းဥလှဲ့ပြီးတော့နေတယ်ဒါကြောင့်မို့ဒီသုတ်တံမှာမြတ်စွာဘုရားကအတွင်းဘက်ကိုဥလှဲ့ခိုင်းထားတာကိုယ်စိတ်လေးကိုပြန်ပြီးတော့တတိထားတတ်ဖို့ကိုယ်စိတ်လေးရဲ့အခြေအနေကိုပြန်ပြီးတော့ဆင်ခြင်သုံးသပ်ရမယ်လို့ဒီလိုဟောလို့ရင်ဖြစ်တယ်ပေါ့ဒါကြောင့်မို့စေတသောအာရခောစိတ်ရဲ့အဆောင်အရှောက်လို့ဒီလိုပြောတာစိတ်ရဲ့အဆောင်အရှောက်တတိတရားကိုထားပါတဲ့ကိုကျိုးကိုစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်တိုင်းဟာစိတ်ကိုစောင့်ရှောက်မှုပေးတဲ့တတိတရားကောင်းလာအောင်ကြိုးစားအထောက်ဖို့တတိတရားနဲ့ပတ်သက်ပြီးတော့လေ့ကျင့်နည်းတွေကိုမြတ်စွာဘုရားမဟာသတိပဋ္ဌာန်သုတ်မှာလည်းပဲဟောထားတယ်ဘယ်နည်းနဲ့ပဲလေ့ကျင့်ကိုယ်တဏ္ဍာမှာတတိစွမ်းအားတွေတက်လာအောင်လုပ်သင့်တယ်ပေါ့အမြဲတမ်းအချိန်ထားပြီးတော့လည်းနဲ့မိုးတော့အလင်းရောက်တဲ့အချိန်ကညအိယာဝင်တဲ့အတွင်းဘယ်နှခါကောင်းတဲ့အာယုန်တွေကိုတတိထားမိသလဲဘယ်နှခါကိုယ်စိတ်ကိုတတိထားမိသလဲကိုယ်စိတ်လေးကိုတတိထားရင်ငါစိတ်ထဲမှာလောဘဆိုတာဖြစ်တတ်သလားဒေါသဆိုတာဖြစ်တတ်သလားရှိနေသလားနော်မောဟဆိုတာရှိနေသလားမာမာနတွေရှိနေသလားရှိနေတဲ့အခါမှာဖြစ်လာရင်ဘာကြောင့်ဖြစ်လာတာတော့တခါဘယ်လိုလုပ်ရင်မဖြစ်ဘူးတော့နောက်ဆုံးဘယ်လိုလုပ်မှလုံးဝမပေါ်တဲ့အနေအထားမျိုးရောက်တုံဆိုတာကိုယ်စိတ်လေးထဲမှာဖြစ်တတ်တဲ့သဘာဝတရားတွေကိုဆင်ခြင်သုံးသပ်ပြီးတော့အမြဲတမ်းအလေးလာနေဖို့အဲ့ဒါဘာနဲ့ကြည့်ရမှာတော့ဆိုအပမာဒနဲ့ပဲကြည့်ရမှာသို့တော့အပမာဒက
ဒီပူပေါင်းဆောင်ရွက်မှုအနေနဲ့သူ့ကိုရှေ့ပြေးအနေနဲ့သာမြတ်စွာဘုရားပြောတာအပမာဒကဘာတစ်ခုမှအဆုံးဖြတ်ပေးနိုင်တာတော့မဟုတ်ဘူးတတိကလည်းပဲအမှတ်ရယုံကလွဲပြီးသူဒီတဲ့ပုံမလုံးနိုင်ဘူးသို့တော့သူကအမှတ်ရမှပညာကသုံးသပ်နိုင်တယ်တဲ့သူ့နောက်ကလိုက်ရမှာတော့ပညာပဲပေါ့ပညာမပါဘဲနဲ့တတိတစ်ခုမှလုံးလို့မရဘူးကြည့်လေဒီတတိဆိုတာအာယုံကိုရယူပေးပြီးတော့အာယုံနဲ့စိတ်နဲ့ဆုံပေးထားတဲ့သဘောမျှတာဖြစ်တယ်ပေါ့သို့တော့အာယုံရဲ့အဓိပ္ပာယ်အာယုံရဲ့သဘာဝတရားကိုသိတတ်ဖို့ကြတော့ပညာနဲ့မှရတယ်ဒါကြောင့်မို့အပမာဒဆိုတဲ့တတိမရှိဘဲနဲ့လေပညာဆိုတာမဖြစ်ဘူးတဲ့ဒါကြောင့်မို့စာပေကျမ်းဂန်မှာဘယ်လိုပြောတော့ဆိုနာဟိတတိဝိရဟိတာပညာနာမအဋ္ဌိတတိဝိရဟိတာတတိမပါတဲ့တတိကင်းနေတဲ့ပညာနာမအသိပညာဆိုတာနာအဋ္ဌိမရှိဘူးဆိုလိုတာကတတိကင်းပြီးရင်ပညာမဖြစ်ဘူးလို့ဒီလိုပြောတာပညာဖြစ်သည်မြတ်တတိရှိမှဖြစ်တယ်အဲ့တော့ပညာကဘာကိုအကြောင်းပြုဖြစ်တုံးဆိုအာယုံကိုအကြောင်းပြုပြီးဖြစ်အမှဒီပညာအဲ့တော့အာယုံဆိုတဲ့နေရာမှာအပြင်မှာအာယုံနဲ့ပတ်သက်ပြီးဖြစ်စေကိုယ်စိတ်ကိုပြန်ပြီးတော့နှလုံးသွင်းတာလဲအာယုံပဲပေါ့အဲ့ဒီအာယုံနဲ့ပတ်သက်ပြီးတော့ဖြစ်စေဒီတတိလေးကစိတ်ဘက်ကိုအာယုံလှည့်ပေးလိုက်တဲ့အခါစိတ်ဘက်ကိုလှည့်ပေးလိုက်တဲ့အခါကျတော့စိတ်ရဲ့သဘာဝကိုပညာကသိပေးရတယ်သိရတယ်ပေါ့အကယ်၍တတိတရားကအာယုံဘက်ကိုလှည့်ဥလှည့်မပေးဘူးဆိုလို့ရှိရင်စိတ်ရဲ့သဘာဝကိုပညာသိလိုက်မှာမဟုတ်ဘူးတခါတတိတရားကရုပ်အာယုံမိမိတဏ္ဍာမှာရှိတဲ့ရုပ်တရားဘက်ကိုဥလှည့်ပြီးတော့မပေးဘူးဆိုလို့ရှိရင်ပညာကရုပ်ရဲ့သဘာဝကိုသိလိုက်မှာမဟုတ်ဘူးတဲ့အဲ့တော့တတိတရားလေးကအာယုံနဲ့စိတ်ကိုအမြဲတမ်းဆက်သွယ်ပြီးတော့ရှိပေးထားတဲ့သဘောမျက်စိကကြည့်ဖို့ရာအတွက်စာအုပ်ကိုလက်နဲ့ဖွင့်ပေးတဲ့သဘောမျိုးပဲကြည့်တာကမျက်စိဖွင့်ပေးတာကလက်ဖွင့်ပေးတဲ့လက်ကစာမကြည့်နိုင်ဘူးမျက်စိကလည်းစာအုပ်ကိုမဖွင့်နိုင်ဘူးအဲ့ဒီသဘောကိုစဉ်းစားကြည့်တတိနဲ့ပညာဟာအဲ့ဒီတိုင်းပဲလို့ဒီလိုမှတ်ရမယ်တတိကစာအုပ်ဖွင့်ပေးတဲ့လက်နဲ့တူတယ်ပညာကမျက်လုံးနဲ့တူတယ်ပေါ့ဒီလိုပူးပေါင်းဆောင်ရွက်တဲ့သဘောလေးကိုပြောပြတာနော်သို့တော့စာအုပ်မဖွင့်မဲနဲ့မျက်လုံးကမမြင်နိုင်လို့စာအုပ်ဖွင့်ဖို့ရပို့ပြီးတော့အဓိကကြတယ်ဆိုပြီးတော့မြတ်စွာဘုရားဒီနေရာတတိကိုဦးစားပေးပြီးတော့ဟောတဲ့သဘောသို့တော့တတိတစ်ခုတည်းတော့ဘာမှမဖြစ်ဘူးတဘာဝတရားတွေအားလုံးဟာစုပေါင်းပြီးတော့ဆောင်ရွက်တယ်ဆိုတဲ့သဘောကိုအမြဲတမ်းနှလုံးသွင်းထားရတစ်ခုတည်းဆောင်ရွက်တာတစ်ခုမှမရှိဘူးအားလုံးဟာတဘာဝတရားတွေဟာအားလုံးစုပေါင်းပြီးတော့ဆောင်ရွက်နေကြတာကြီးပဲလို့ဒီလိုမှတ်သားရမယ်နော်အဲ့ဒါကြောင့်မို့လို့မဂ္ဂင်၈ပါးလို့ဖွဲ့စည်းထားတာကြည့်ပေါ့မဂ္ဂင်၈ပါးဖွဲ့စည်းထားတဲ့အထဲမှာသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့ကိုချင်းသီလကိုအခြေခံထားပြီးတော့သမ္မာဒိဋ္ဌိဆိုတဲ့ပညာသမ္မာသင်္ကပ္ပဆိုတဲ့အတွေးသမ္မာဝါယာမဆိုတဲ့လုံလဝိရိယသမ္မာတတိလို့ဆိုတဲ့အာယုန်နဲ့စိတ်နဲ့စုံစည်းပေးခြင်းသမ္မာသမာဓိလို့ဆိုတဲ့စိတ်တည်ငြိမ်မှုဆိုတဲ့ဒီတဘာဝတရားတွေဟာဒီသိဖို့ရာအတွက်အားလုံးစုပေါင်းပြီးတော့အလုပ်လုပ်ကြတယ်လို့တခုတည်းနဲ့နိဗ္ဗာန်ကိုလည်းမသိနိုင်ဘူးခန္ဓာ၅ပါးယုံ nant တရားတွေကိုလည်းမသိနိုင်ဘူးအားလုံးစုပေါင်းပြီးလုံးမှသိတယ်လို့ဆိုတဲ့အဓိပ္ပာယ်ဖြစ်ပေါ်လာတယ်ပေါ့သိခြင်းကတော့သမ္မာဒိဋ္ဌိကသိတာပဲသိဖို့ရာအတွက်အထောက်အကူတွေဘာတွေလိုတော့ဆိုသမ္မာသင်္ကပ္ပကတွေးပေးရမယ်သမ္မာဝါယာမကသိအောင်ကြိုးစားတာသမ္မာတတိကသိเสียအာယုန်နဲ့စိတ်ကိုဆုံပေးတာပညာကိုဆုံပေးတာသမ္မာသမာဓိကငြိမ်အောင်လုပ်ပေးတာအဲဒီမှာဥပမာတွေအမျိုးမျိုးပေးထားတာရှိတယ်ပေါ့အလုံးစုပေါင်းပြီးတော့လုံမှသိခြင်းဆိုတဲ့အကျိုးတစ်ခုအမှန်ကန်သိမှုဆိုတာဖြစ်ပေါ်လာတာပဲအဲ့တော့ဒါကအမတ္တမထင်ရှားပါတယ်အလုံးပူပေါင်းဆောင်ရွက်တဲ့သဘောတဘာဝတရားတွေဟာတခုတည်းကိုဥတီဟောပေမဲ့လို့ပူပေါင်းဆောင်ရွက်မှုနဲ့လှုပ်သွားတာလို့ဒီလိုမှတ်သားကြရသို့တော့ဒီနေရာမှာမြတ်စွာဘုရားစေတာသောအာရခောစိတ်ရဲ့အဆောင်အရှောက်ဟာတတိပဲဘာဖြစ်လို့တော့ဆိုပညာမလာခင်သူရှိရမှာ
သူမလာရင်ပညာမလာဘူးဒီလိုဆိုလိုတာပေါ့ဆိုပါစို့အလင်းရောင်ဆိုတာလျှက်စစ်မီးဖွဲမှအလင်းရောင်ဆိုတာရတာမဟုတ်လားအဲ့တော့လျှက်စစ်မီးမလာဘူးဆိုရင်အလင်းရောင်ရပါမလားအဲ့တော့အလင်းရောင်နဲ့လျှက်စစ်မီးအလင်းရောင်ကအဓိကဖြစ်ပေမဲ့လို့ဘသူရှိမှဒီအလင်းရတာတော့ဆိုလျှက်စစ်မီးရှိမှအလင်းရတာအဲ့ဒါကြောင့်မို့လို့ပညာကတော့အဓိကပဲသို့တော့ဒီပညာဖြစ်ဖို့ရာအတွက်တတိရှိဖို့လိုအပ်တယ်လို့ဆိုလို့တတိကိုအဓိကထားတာဒီလိုဆိုလိုတာနော်မှန်ပါပါဗျတခုနဲ့တခုမိတွဲပြီးတော့နေတာဒါကြောင့်မို့ဒီသုတ်တံမှာတော့မြတ်စွာဘုရားကတတိဆိုတာစေတသောအာရခောစိတ်ရဲ့အဆောင်လျှောက်ပဲတဲ့အဲ့ဒီစိတ်ရဲ့အဆောင်လျှောက်ဖြစ်တဲ့တတိကိုကိုယ်တဏ္ဍာမှာအခိုင်အမာဖြစ်အောင်တိဆောက်ကြရမယ်ဘယ်နေရာမှာတိဆောက်တာတော့ဆိုတော့ဒီနေရာစိတ်နဲ့ပတ်သက်တဲ့အာယုံနဲ့မြတ်စွာဘုရားဟောထားတာဒါမို့စိတ်ကိုစောင့်ကြည့်မြဲတတိထားစိတ်ကိုစောင့်ကြည့်ဖို့တတိထားရမယ်ဆိုလိုတာသူများစိတ်စောင့်ကြည့်ခိုင်းတာမဟုတ်ကိုယ်စိတ်ကိုစောင့်ကြည့်ခိုင်းတာမှန်ပါပါဗျာလောကလူတွေကသူများဘာလုပ်တယ်ဆိုတာတော့စောင့်ကြည့်တတ်တယ်ကိုယ်စိတ်ကိုစောင့်မကြည့်တတ်ဘူးအဲ့တော့ကိုယ့်ကိုစောင့်ကြည့်တတ်ဖို့အရေးကြီးတယ်ဝိပဿနာအလုပ်လုပ်တယ်ဆိုတာကိုယ့်ကိုစောင့်ကြည့်တဲ့သဘောပဲပေါ့မှန်ပါပါဗျာတသန်းတရားလုံးလူတွေဟာအပြင်ကိုသာကြည့်နေကြတာအတွင်းကိုမေးလျော့ထားပြီးအပြင်ဘက်ကိုပဲကြည့်နေကြတယ်အားလုံးဟာမျက်စိကမြင်တဲ့အာယုံကိုလှမ်းကြည့်နေတယ်နားကကြားတဲ့အသံကိုဆွင့်နေတယ်နှာခေါင်းကရတဲ့အနံ့ကိုရှားနေတယ်ခန္ဓာလျှာကလည်းရတဲ့အရာသာကိုရှားနေတယ်ခန္ဓာကိုယ်ကအထီးတွေပေါ်မှာအာယုံစိုက်နေတယ်ဟောကိုယ်တဏ္ဍာကိုယ်အတွင်းကိုအာယုံစိုက်မှုဟာအမတန်မှနည်းခဲ့ကြတယ်ပေါ့ဒါကြောင့်မို့လို့မြတ်စွာဘုရားကအတွင်းဘက်ကိုလှည့်ဖို့ဆိုပြီးတော့မဟာသတိပဋ္ဌာန်သုတ်ဟောတာလဲကြည့်လေကာယ ानु ပဒနာတဲ့ဒါကရုပ်နဲ့ပတ်သက်တာတွေကိုမြတ်စွာဘုရားကိုယ်ခန္ဓာမှာရှိတဲ့ကိုယ်ကာယကိုစောင့်ကြည့်ဖို့ဝေဒနာ ानु ပဒနာစိတ်ရဲ့ခံစားမှုတွေကိုစောင့်ကြည့်ဖို့စိတ်ဓာ ानु ပဒနာကိုယ်စိတ်လေးကိုစောင့်ကြည့်ဖို့ဓမ္မ ानु ပဒနာဉာဏ်နဲ့သဘာဝတရားတွေကိုယ်စိတ်ထဲမှာဖြစ်နိုင်တဲ့ကိုယ်တဏ္ဍာမှာဖြစ်နိုင်တဲ့ဉာဏ်နဲ့သဘာဝတရားတွေကိုစောင့်ကြည့်ဖို့ဆိုပြီးတော့ဒီလိုမြတ်စွာဘုရားကဆုံးမဩဝါဒပေးထားတာဘုရားဆုံးမတဲ့သုတ်တွေဟာအလုံးတစ်သုတ်နဲ့တစ်သုတ်ဘာမှကွဲပြားခြားနာခြင်းမရှိဘူးတူတူပဲအလုံးဟာဒီသုတ်မှာတစ်မျိုးဟောတယ်ဟိုသုတ်မှာတစ်မျိုးလို့တစ်ခုနဲ့တစ်ခုဆန့်ကျင်တယ်ဆိုတာမရှိဘူးเนาะလုပ်ငန်းစဉ်အားဖြင့်လုံးဝတူညီတယ်ပေါ့သို့တော့မြတ်စွာဘုရားဒီသုတ်မှာဒီလိုဟောထားပြီးဟိုသုတ်ကြတော့တစ်မျိုးဟောပေးထားတာတရားဝါတွေရဲ့လိုအပ်ချက်ကိုကိုက်ညီအောင်လို့ဟောတာတရားနာပရိသတ်ချင်းမတူဘူးပေါ့သုတ်တန်တစ်ခုတစ်ခုဟောတဲ့အခါမှာတရားနာပရိသတ်ရဲ့အနေအထားကိုကြည့်ပြီးတော့မြတ်စွာဘုရားဟောတာဖြစ်သောကြောင့်တချို့သုတ်မှာတတိကိုဦးစားပေးပြီးတော့ဟောတယ်တချို့သုတ်မှာတမာတိကိုဦးစားပေးပြီးတော့ဟောတယ်တချို့သုတ်တန်တွေကြတော့ပညာကိုဦးစားပေးဟောတယ်တချို့သုတ်တွေကြတော့ဝီရိယကိုဦးစားပေးဟောတယ်လို့ဘယ်ဟာပဲဖြစ်ဖြစ်ဒီတဘာဝတရားတွေဟာတစ်ခုရှိရင်တစ်ခုရှိရအားလုံးပူးပေါင်းပြီးဆောင်ရွက်မှကောင်းတဲ့အလုပ်ဟာအောင်မြင်နိုင်တယ်လို့ဒီလိုပြောတာနော်မှန်ပါပါဗျာအဲ့တော့စိတ်ကိုစောင့်ကြည့်မြဲတတိထားလို့ဆိုတော့ဘယ်အချက်တွေကိုစောင့်ကြည့်ရမှာလဲလို့ဆိုတော့ဒီသုတ်တံမှာမြတ်စွာဘုရား၄ချက်တည်းပဲပေးထားတယ်လူတိုင်းဟာကိုယ့်ရဲ့အကျိုးစီးပွားကိုလိုလားကြတယ်အဲ့ဒီကိုယ့်ရဲ့အကျိုးစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်တိုင်းဟာကိုယ်စိတ်လေးကိုကိုယ်စောင့်ပြီးတော့ကြည့်ပါတဲ့ကိုယ်စိတ်လေးကိုစောင့်ကြည့်တဲ့တတိထူထောင်ထားပြီးတော့တတိနဲ့စိတ်နဲ့အာယုန်နဲ့ဆုံပေးပြီးတော့ထိုစိတ်လေးရဲ့အနေအထားတစ်ခုကိုစောင့်ကြည့်ပြီးတော့ပေးပါစိတ်ရဲ့အဆောင်အထိန်ပေါ့အဲ့တော့စိတ်ကိုစောင့်ကြည့်တယ်ဆိုတော့စိတ်ပေါ်မှာမှီတွဲနေတဲ့သဘာဝတရားတွေကိုစောင့်ကြည့်ခိုင်းတာပဲဆိုလိုတာကတော့နံတရားတွေတဲကသဘာဝတရားတွေကိုစောင့်ကြည့်ခိုင်းတာအဲ့တော့စိတ်ထဲမှာစောင့်ကြည့်ဖို့လိုအပ်တဲ့ဟာရှိတယ်စောင့်ကြည့်စရာမလိုအပ်တဲ့ဟာလည်းရှိမှာပေါ့စိတ်ဆိုတဲ့ထဲမှာဒီအရေးကြီးတာကိုယ်တဏ္ဍာမှာဒုက္ခပေးမဲ့အရာတွေကိုစောင့်ကြည့်ရမှာပဲလောကမှာလည်းပဲလုံယုံရေးချထားတယ်ဆိုလို့ရှိရင်လူကောင်းကိုစောင့်ကြည့်ရတာမဟုတ်ဘူးဘသူကိုစောင့်ကြည့်ရတာလူဆိုးတွေကိုစောင့်ကြည့်ရတာဟုတ်ကဲ့လားဒုက္ခပေးမဲ့လူကိုပဲစောင့်ကြည့်ရတာလေဒုက္ခမပေးတဲ့လူကိုစောင့်ကြည့်စရာမလိုဘူး
အဲ့တော့စိတ်မှလည်းပဲဒုက္ခပေးမဲ့သဘာဝတရားတွေကိုစောင့်ကြည့်ခိုင်းတာမြတ်စွာဘုရားအဲ့ဒါတွေကိုယ်တဏ္ဍာမှာမဖြစ်အောင်စောင့်ကြည့်ခိုင်းတယ်အဲ့ဒီမှာမြတ်စွာဘုရားကကိုကျိုးကိုစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်ဟာကိုယ်စိတ်လေးကိုစောင့်ကြည့်ပါတဲ့စောင့်ကြည့်တယ်ဆိုတဲ့အခါမှာစိတ်ထဲမှာမလိုလားအပ်တဲ့အရာတွေရှိမရှိစောင့်ကြည့်ခိုင်းတာဒါမို့ဒီအချက်လေးချက်ဟာအင်မတန်မှရှင်းလင်းတဲ့မြတ်စွာဘုရားဟောတာအင်မတန်မှရှင်းလင်းမိမဲ့လို့ဒါလှုပ်ဖို့လွယ်လားလို့ဆိုတော့အလွယ်လာကြီးတော့မဟုတ်ဘူးလွယ်တာမလွယ်လာတဲ့လှုပ်လို့ဖြစ်သလားမဖြစ်ဘူးလားအဓိကကြားတယ်နော်လှုပ်လို့မဖြစ်တာကြီးကိုခိုင်းတာဆိုရင်တော့မဖြစ်ဘူးလွယ်တာခက်တာကတော့ရှိမှာပဲဘယ်ကိစ္စပဲဖြစ်ဖြစ်အလွယ်ကြီးလှုပ်လို့တော့မရဘူးပေါ့သို့တော့လှုပ်လို့ဖြစ်သလားမဖြစ်ဘူးလားကအဓိကကြားတယ်အဲ့တော့မြတ်စွာဘုရားဟောတဲ့တရားတွေဟာအားလုံးအလုပ်ဖြစ်တယ်လှုပ်လို့ဖြစ်တာတွေကြီးပဲမဖြစ်တာကိုတခုမှမြတ်စွာဘုရားမဟောဘူးစိတ်ကူးရင်ဟောတာမျိုးမရှိဘူးပေါ့အဲ့တော့မဖြစ်နိုင်တာတွေကိုတခုမှမဟောဘူးဖြစ်နိုင်တာတွေကြီးပဲဟောတယ်သို့တော့ဘုန်းကြီးတို့တွေလွယ်သလားမလွယ်ဘူးလားဆိုတာကြတော့လွယ်ကြမှာလွယ်မှာပေါ့ဒါအဲ့တော့လွယ်တယ်ခက်တယ်ဆိုတဲ့သဘောတွေဟာလည်းပဲလေ့ကျင့်မှုရှိမရှိပေါ်မှာမူတည်တာလေဘုန်းကြီးတို့ငယ်ငယ်တုန်းကကာကြီးခါခွေစပြီးတော့မြန်မာအခရာတွေသင်တော့ဒီကာကြီးလေးရေးတတ်ဖို့ကိုအမှန်တမ်းခဲနေတာပဲလေဘုန်းကြီးတို့ပထမအသက်26နှစ်မှာအင်္ဂလိပ်စာသင်တော့လေ ABCD ရေးဖို့ရအတွက်မှတ်မိဖို့တော်တော်ကြိုးစားမြန်မာဆိုရင်ကာကြီးကတစ်လုံးပဲရေးရတာလေအင်္ဂလိပ်ကျတော့ A ကတစ်ခါလေးလုံးကြီးရေးရတယ်ဆိုဘယ်နဲ့ကြောင့် A ကိုလေးလုံးကြီးထားပါလဲနော်ဒီလေးလုံးကိုတစ်မျိုးနဲ့တစ်မျိုးမတူအောင်မှတ်မိဖို့တော့ကြိုးစားရတာA ဆိုလို့ရှိရင်တော့ကြတော့လက်ရေးစလုံးကအကြီးရှိတယ်အသေးရှိတယ်ပုံနှိပ်စလုံးကအကြီးရှိတယ်အသေးရှိတယ်ဆိုဘာဖြစ်လို့မရဒီလိုလေးမျိုးကြီးထားပါလဲလို့တော့အောက်မေ့မိတယ်ပေါ့အဲ့တော့အင်္ဂလိပ်အခရာကတစ်ခုတစ်ခုကိုလေးမျိုးမှတ်နေရတယ်ပေါ့အဲ့တော့စာရေးကစားတော့အမှန်တန်ခက်တာပဲနောက်ကြတော့ခက်တာမရှိတော့ဘူးပေါ့ကဲမယုံကိုစဉ်းစားကြည့်ပေါ့ကိုမတတ်တဲ့ဘာသာတစ်ခုတရုပ်စာကြည့်ပါလားနော်ဘူဒီငပေါင်းညော်လို့ခေါ်တယ်တရုပ်စာအမြင်လေးတွေ stroke လေးတွေဟိုနာချစ်လိုက်ဒီနာချစ်လိုက်နေဘလို့မှတ်ရပါမလဲဒီ stroke တွေဟာနော်ဒုတ်ချောင်းလေးတွေဟိုလိုတင်လိုက်ဒီလိုတင်လိုက်နေဒါမို့လို့လွယ်ခေါ်တော့ဘူဒီငပေါင်းညော်လို့ပြောတာနော်ဒါတရုပ်စာလည်းဗမာတွေအနေနဲ့ကြည့်လိုက်ရင်ခက်တာလို့ဒီလိုအောင်းမရခက်တယ်လို့ပြောရတခါဗမာစာကိုတော့ဒီပြင်လူမျိုးသားတွေကဘာပြောတော့ဆိုကြည့်လိုက်လို့ရှိရင်အဝိုင်းလေးတွေကြီးပဲမြင်နေတော့မှတ်ဖို့ခက်တယ်တဲ့သူတို့မျက်စိထဲမှာဝါလုံးလေးတွေကြီးပဲတွေ့နေတယ်တဲ့အလုံးလေးတွေကြီးပဲဟုတ်တာပဲဗမာအလုံးကလည်းဒါမှမဟုတ်ဝဋ္ဌကာလသတတ်လို့ရှိရင်ဗမာစကားတတ်သွားတော့တာနော်ဗမာအခရာမှတ်မိသွားတော့တာအလုံးလေးတွေတောင်းလို့ပူးလိုက်မြောက်လို့မူးလိုက်ဟိုဘက်လှဲလိုက်ဒီဘက်လှဲလိုက်နဲ့ဒီလိုလှုပ်ထားတာကိုနော်ပဆောင်မှောက်လိုက်ရင်ခါငယ်ဖြစ်သွားပြန်ရောဟိုဘက်ဆောင်လိုက်ရင်ငါဖြစ်သွားပြန်ဒီဘက်ဆဲလိုက်တော့တစ်ဖြစ်သွားပြန်အဲ့တော့ပိတ်လိုက်တဲ့အခါဝါလုံးဖြစ်သွားပြန်ရောဆိုတော့ဟောဝါလည်းဒါပဲတုံညလည်းဒါပဲဆိုတော့ဒါကိုကမှတ်နေကြတော့လွဲနေတာကိုဒီထဲမှာပူဆိုးတာတတလင်းကြီးဆိုမချိတ်တတ်ဘူးအဲ့ဒီမှာတခါတော့လေအမြန်စီးတော့လေညာတစ်စင်းမှာရှေ့ကနေရေးထားတယ်သူကရေးထားတာဘယ်လိုတုံးဆို fasten seat belt why seated ပါ fasten belt why seated why seated လို့အင်္ဂလိပ်လိုရေးထားတာဗမာလိုပြန်တော့ဆိုလို့ရှိရင်ထိုင်နေစဉ်ကပတ်ပတ်ထားပါမြန်မာရေးတာအဲ့လိုရေးတာအဲ့ဒါကိုစင်ညတ်သက်ငါညာကလေးတတ်ထားတာကိုနားမလဲတော့ဘယ်လိုရေးတာဆိုထိုင်နေစား၌ထိုင်နေစား၌ကပတ်ပတ်ထားပါဖြစ်နေထိုင်နေစဉ်ရေးရမှာမရေးဘဲနဲ့ထိုင်နေစား၌ဖြစ်သွားစင်ကညာလေးတစ်ချမ်းပဲအသက်မလုပ်ဘဲနဲ့၌ကြီးဖြစ်နေအဲ့တော့၌နဲ့ညာနဲ့မကွဲတဲ့လူဖြစ်လိမ့်မယ်အဲ့ဒါတကယ်ရေးထားတာအဲ့ဒါတွေ့တော့ဘုန်းကြီးတို့ကတွေ့တော့နေစမ်းမဟုတ်လေဒါထိုင်စားတယ်မဲ့ကပတ်ကပတ်ရမှာပြီးတော့ဖြုတ်ရမှာသူကဟုတ်တော့ရှိမဟုတ်ဘူးလို့မှားရေးထားတာလို့တခါလာကြီးနဲ့နှိုက်နဲ့ခဏလွဲတယ်နော်အမျိုးအခုဆိုဘာတွေလွဲတော့ဆိုရင်
ဂျိုရေးတဲ့အခါကျတော့ကုသိုလ်အကုသိုလ်လို့လာနေရေးပြန်တယ်နော်ဂျိုရေးတယ်ဆိုလို့ရှိရင်ကောင်းကင်ကဂျိုတို့ဘာလို့ဆိုရင်ဂဟကလာတာမို့ဟတ်တက်ပြီးတော့ရေးရမှာအဲ့ဒါကိုအခုကွန်ပျူတာရိုက်တဲ့လူတွေတော်တော်များများတခါတလေဆိုင်းဘုတ်စလုံးကြီးတွေတောင်မှပဲဂျိုကိုလက်သက်နဲ့ဂျိုထားတာတွေရှိသေးတယ်နော်အဲ့တော့ဒါတွေကလည်းဒီလိုမမရွရင်တွေကလည်းအများကြီးရှိတာပဲကိုမြန်မာစလုံးနေမယ်ရေးနေကြတာမမရွရင်နေအဲ့တော့မတတ်သေးလို့ရှိရင်ဘာပဲဖြစ်ဖြစ်အကုန်အခက်ကြီးပဲအဲ့တော့မြတ်စွာဘုရားဟောတဲ့တရားလည်းကိုမလေးခြင်းရသေးရင်အခက်ပဲအခုချိန်တော့ဒါတွေမခက်တော့ဘူးရေးနေကြသွားတဲ့အခါကျတော့ရေးလိုက်တာမခက်လိုက်တဲ့ပြောမှအင်္ဂလိပ်စာဆိုလို့ရှိရင်မခက်တာဘယ်လောက်ထိအောင်မခက်တုံးဆိုကောက်ချစ်လိုက်တော့ဆရာဝန်တွေရေးတဲ့လက်ရေးဆိုဖတ်တတ်တော့ဘူးနော်ဆရာဝန်တွေရေးတဲ့လက်ရေးဆိုလို့ရှိရင်ဖတ်လို့မရတော့ဘူးဒီ ABCD တွေကတောင်လွတ်သွားသလားအောင်းမရတယ်ဒါပေမဲ့တော့ तू ကကျွမ်းကျင်နေတဲ့အခါကျတော့ရေးထည့်လိုက်တာပေါ့နော်အဲ့တော့မကျွမ်းကျင်ခင်အကုန်လုံးခက်တယ်ကျွမ်းကျင်လာလို့ရှိရင်လှုပ်လို့ဖြစ်တာတွေအကုန်လုံးဟာလွယ်သွားမယ်လို့အဲ့တော့လွယ်တယ်ခက်တယ်ဆိုတဲ့သဘောဟာမကျွမ်းကျင်သေးခင်ပြောတာကျွမ်းကျင်လာတဲ့အခါကျတော့ခက်တာဆိုတာမရှိတော့ဘူးပေါ့စိတ်ကိုပိုင်နိုင်သွားတဲ့ယဟန္တာရှင်မြတ်တွေဟာလည်းထူးထူးပဲစိတ်ကိုထိန်းတဲ့နေရာမှာသူတို့အဖို့မှာလွယ်လွယ်လေးဖြစ်သွားတယ်မြတ်စွာဘုရားသခင်ကိုရောမြတ်ဆိုစိတ်ကိုဘယ်လောက်ထိအောင်ပိုင်နိုင်တော့ဆိုလို့ရှိရင်ကြွကျင်တဲ့အခါမှာစိတ်တကမနလို့ခေါ်တယ်စိတ်နဲ့ကြွတာရှိတယ်ကာယကမနကိုယ်နဲ့ကြွတာရှိတယ်စိတ်နဲ့ကြွတဲ့အခါကျတော့ရုပ်ခန္ဓာကိုယ်စိတ်ထဲပေါင်းထည့်လိုက်တယ်တဲ့ပေါင်းထည့်တယ်ဆိုတော့စိတ်ကတရားမရှိဘဲနဲ့ဘယ်လိုပေါင်းလို့ဒီလိုအောင်းမိကောင်းအောင်းမိလိမ့်မယ်အဲ့လိုပေါင်းတာမဟုတ်ဘူးခန္ဓာကိုယ်ကြီးတစ်ခုလုံးစိတ်ကဲ့သို့လှည့်မြန်သွားအောင်လုပ်တာလုပ်လိုက်တဲ့အခါဒီနာဘွားဒီနာမှာပြုတ်ခနဲ့ပျောက်ပြီးဟိုနေရာမှာဘွားခနဲ့သွားပေါ်တာအဲ့ဒါကိုစိတ်တကမနလို့ခေါ်တယ်ဘလောက်ဝေးတဲ့အရာပဲဖြစ်ဖြစ်ဒီနေရာပျောက်ပြီးဟိုနေရာဘွားနဲ့ပေါ်သွားတာနော်ခန္ဓာကာယကမနကြတော့တလန်းချင်းသွားတဲ့ဟာမျိုးကာယကမနလို့ခေါ်တယ်ဒီလိုအသွားဆိုတာလည်းအမှန်တမ်းမြန်တယ်လေဉာဏ်ရဲ့အသွားဆိုတာလည်းရှိတာဒါတွေကတင်စားပြောတာပေါ့ဒီသွားနှုံဆိုတာစိတ်ရဲ့သွားနှုံကလည်းအလွန်လင်းမြန်တာပဲလေအခုချက်ချင်းအဝေးရလာတဲ့လူတွေအိမ်ပြန်ကြည့်ပါလားရောက်သွားတာပဲကြည့်ပါလားစိတ်ရဲ့သွားနှုံကအလွန်လင်းမြန်တယ်နော်အဲ့ဒါလိုပဲစိတ်ကိုပိုင်နိုင်လာပြီဆိုရင်ကိုယ်ကနေပြီးတော့ကိုယ်စိတ်တိုင်းကြကိုဖြစ်ချင်တာကိုစိတ်ကဖြစ်ရစိတ်ဖြစ်ချင်တာကိုကိုယ်ကမဖြစ်ဘူးအဲ့ဒီအဓိပ္ပာယ်မျိုးရသွားတယ်ဒါကြောင့်မို့ပထမအခုလိုစိတ်ကိုထိမ့်သိမ်းဆောက်ရှောက်ရမယ်ဆိုတော့လွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့သို့တော့မလွယ်ဘူးဆိုပြီးတော့ပြစ်ထားလို့တော့မရဘူးလုပ်ရမယ်ဘုန်းကြီးတို့တွေကာကြီးကိုရေးနေကြလာတဲ့အခါကျမျက်စိမိတ်ရေးကာကြီးတော့ဖြစ်လာတာပဲနော် ABCD လည်းဘယ်လိုရေးထွက်လာတာပဲကဲအဲ့ဒီတော့လွယ်တယ်ခက်တယ်ဆိုတာကိုယ့်ရဲ့လေ့ကျင့်မှုပေါ်မှာမူတည်တယ်ဒါကြောင့်မို့မြတ်စွာဘုရားဟောထားတဲ့အတိုင်းစိတ်ကိုထိမ့်သိမ်းဆောက်ရှောက်ပုံလေးတွေကိုလေ့ကျင့်ဖို့လိုအပ်တာပေါ့အဲ့တော့မြတ်စွာဘုရားကနံပါတ်1ဘယ်လိုပေးလဲလို့ဘယ်လိုထိမ့်သိမ်းဆောက်ရှောက်ဖို့ပေးလဲလို့ဆိုမာမေစိတ်တံရစ္စနိယေတုဓမ္မေတုရစ္စည်းဆိုလိုတာကငါရဲ့စိတ်လေးဟာတဲ့လောဘနဲ့တတ်မဲ့เสียအာယုန်တွေပေါ်မှာမတတ်မဲ့ပါစေနဲ့မတတ်မဲ့အောင်ငါထိမ့်မယ်ဆိုလိုတာကလောဘဖြစ်နေတဲ့အာယုန်ပေါ်မှာလောဘဖြစ်เสียအာယုန်နော်လောဘဖြစ်เสียအာယုန်ပေါ်မှာလောဘမဖြစ်เสียဘူးလို့ဆိုပြီးတော့ထိမ့်ပါဒါကျင့်စဉ်လေးတစ်ခုနော်ဒီနေရာမှာဘာနဲ့ထိမ့်ဆိုတာတတိနဲ့ထိမ့်လို့ပဲပြောတယ်မြတ်စွာဘုရားဒီနေရာတတိထားပြီးတော့ထိမ့်ပါလို့ဆိုအဲ့တော့တတိထားဆိုတော့မြတ်စွာဘုရားဘယ်မှာတတိထားခိုင်းတာတုံးလို့မေးလို့ရှင်မဟာတတိပဋ္ဌာန်တော့မှာထွက်လေဝင်လေတတိထားတာလည်းပါတယ်လေဝေဒနာကိုတတိထားတာလည်းပါတယ်တဘာဝတရားတစ်ခုကိုတတိထားတာလည်းပဲတတိထားတယ်လို့ပါတာပဲကိုယ်စိတ်လေးရဲ့အခြေအနေကိုစောင့်ကြည့်တာလည်းဒါတတိထားတယ်လို့ခေါ်တာပဲဘာနဲ့ပဲထိမ့်ပြီးဖို့ပဲအရေးကြီးတယ်ပေါ့ဒီလိုဆိုလို့တာအဲ့တော့မာမေစိတ်တံရစ္စနိယေတုဓမ္မေတုရစ္စည်းငါစိတ်လေးဟာတဲ့မမောเสียကောင်းတွေ့တာเสียကောင်းနှစ်သက်เสียကောင်းတဲ့အာယုန်တွေပေါ်မှာသွားပြီးတော့မတွေ့တာပါစေနဲ့မတွေ့တာစေရဘူးလို့ဆိုပြီးတော့တတိနဲ့ထိမ့်သိမ်းဆောက်ရှောက်ပါ
ဆိုလိုတာကလွတ်မထားနဲ့လို့ပြောတာမျက်စိနဲ့မြင်ရလို့ဖြစ်စေနားနဲ့ကြားရလို့ဖြစ်စေတွေ့တာစရာအာယုန်နေနဲ့တွေ့တဲ့အခါမှာအဲ့ဒီအာယုန်တွေပေါ်မှာစိတ်ကလေးတွေ့မသွားအောင်လောဘနဲ့ဆိုလိုတာကတော့လောဘမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်ပါလို့ဒီလိုပြောတာလောဘဖြစ်တယ်ဆိုတာလဲလောဘကတူတူတည်းဖြစ်တာတော့မဟုတ်ဘူးစိတ်နဲ့တွဲပြီးတော့ဖြစ်သွားတာဟုတ်အဲ့တော့စိတ်ဆိုတာကတော့သဘာဝအားဖြင့်သူကအာယုန်သိုံမသိတာလောဘကလိုချင်တာဟုတ်ဒါကြောင့်မို့လို့အလုံးခြုံပြီးတော့ပြောတဲ့အခါစိတ်လို့ပြောလိုက်လို့ရှိရင်အလုံးအတွက်ပြည့်စုံသွားလို့ရသော်ပြစိတ်လို့ပြောလိုက်တာနော်လူတွေလည်းစိတ်လို့ပြောတာမဟုတ်လားစိတ်တူတယ်စိတ်ဆိုးတယ်စိတ်မကောင်းဘူးဟောစိတ်နဲ့တက်ပြီးတော့ပြောကြတာပဲအဲ့ဒါကြောင့်မို့လို့ငါရဲ့စိတ်လေးဟာတွေ့တာစရာအာယုန်တွေပေါ်မှာမတွေ့တာမိပါစေနဲ့မတွေ့တာမိစေအောင်ငါတတိနဲ့ထိမ့်မယ်လို့ဒီလေ့ကျင့်ခန်းလေးတစ်ခုကိုလေ့ကျင့်ဖို့လိုအပ်တယ်ပေါ့အာယုန်လေးတစ်ခုပေါ်မှာကိုယ်မျက်စိကမြင်လို့ဖြစ်စေနားကကြားလို့ဖြစ်စေနှာခေါင်းနဲ့အနံ့ရလို့ဖြစ်စေလျှာနဲ့အရသာခံလို့ဖြစ်စေခန္ဓာကိုယ်နဲ့ထိတွေ့လို့ဖြစ်စေတွေ့တာမှုတွေ့တာစရာအာယုန်လေးဖြစ်လာလို့ရှိရင်အဲ့ဒီပေါ်မှာမတွေ့တာအောင်ထိမ့်ပါလို့ဒီလိုဆိုလိုတာနော်အဲ့ဒီထိမ့်ပါလို့ပြောတဲ့စကားဟာတကယ်တော့ဒိဋ္ဌိဒိဋ္ဌမတ္တံဝိပဿနာကျင့်စဉ်နဲ့မှထိမ့်လို့ရမှာပဲအဓိကလုံးဝထိမ့်လို့ရတာတော့ကျန်တာကတော့တွေ့တာမတွေ့တာမိစေနဲ့ဆိုတဲ့ဟာကလုံးဝမတွေ့တာအောင်မတတ်နိုင်ဘူးတွေ့တာပြီးပြီဆိုတဲ့အခါကျတော့မှပြန်ပြီးတော့နောက်ဆုတ်တာအဲ့ဒါလို့နောက်ဆုတ်ဖို့ရရင်ကိုတော်တော်လေးကောင်းသေးတယ်ပေါ့နော်များသောအားဖြင့်အာယုန်လေးတစ်ခုကိုမြင်လိုက်တာစိတ်ကမြန်လို့သာမြင်ချင်းလိုချင်တာတော့မဟုတ်ဘူးသူကမြင်ပြီးတဲ့အခါမှာသူကတွေးလိုက်တာတွေးတဲ့အခါကျတော့မှလိုချင်တာအဲ့ဒီတွေးတော်မှုဆက်မတွေးနဲ့လို့ပြောတာနော်မြင်တာလည်းပဲမြင်တဲ့အနေထားလေးမှာပဲရပ်လိုက်ကြားတာကိုလည်းကြားတဲ့အနေထားလေးနဲ့ရပ်လိုက်သူကပဲမြင်ကိုကလျှောက်တွေးတယ်လှတဲ့ပန်းလေးမြင်တာလားအဝတ်ကလေးမြင်တာလားအဖိုးရန်စိန်ရွှေရတနာတွေမြင်တာလားနော်နှစ်သက်စရာအာယုန်တွေကိုမြင်တာလားလျှောက်တွေးကြည့်လိုက်တဲ့အခါကျလို့ရှိရင်လူချင်းစရာတွေဖြစ်လာတယ်ဆက်တွေးလိုက်တာမော်ရမြင့်တဲ့ကားလေးမြင်လိုက်လို့ရှိရင်ဩဒါလေးစီးကျင်လိုက်တာဆိုဖြစ်လာတယ်လေဟောမြင်တယ်လို့ပြောလိုက်တာနဲ့သူကနောက်ကဆက်တွေးလာတာကိုတွေးလာသည့်အတွက်ကြောင့်ဒီလောကတက်လာတာအဲ့ဒီတွေးတော်မှုကိုရပ်ဆိုင်တာပဲသူကဒါကိုပြောတာဒိဋ္ဌိဒိဋ္ဌမတ္တံကျင့်စဉ်ဒိဋ္ဌိဒိဋ္ဌမတ္တံသူတေသူတမတ္တံမုတေမုတမတ္တံဒိဋ္ဌိဒိဋ္ဌမတ္တံဆိုတာမျက်စိနဲ့မြင်တဲ့နေရာလောက်ပဲရပ်ထားတယ်ရှေ့ကိုဆက်မစင်စားဘူးအမြင်အာယုန်တစ်ခုပေါ်မှာပဲရပ်ထားတယ်ကြားရင်ကြားတဲ့အတန်ပေါ်မှာပဲရပ်ထားလိုက်တယ်ရှေ့ဆက်မစင်စားဒါဘယ်သူအတန်တော့ဘာလို့တဲ့အတန်တော့ဘာပြောတာတော့ရံဖြစ်တာလားဘာလို့ကြတာတော့ဆိုတဲ့ဟာတွေရှောက်ဆက်တွေးလို့ရှိရင်ရှုပ်ကုန်ရောနော်ဒီလိုဆိုလို့တာကြားရင်ကြားတဲ့သဘောအတန်လေးပေါ်မှာပဲရပ်ထားပြီးတော့ကိုလုံးနေကြအလုပ်ကိုဆက်လုပ်မှာပေါ့ဒီလိုဆိုလို့တာနော်အဲ့ဒီကျင့်စဉ်တစ်ခုဟာအတန်ဆိုလို့ရှိရင်ကြားတဲ့သဘောလေးပေါ်မှာပဲရပ်ထားတယ်ဆိုပါစို့ထွက်လေဝင်လေဆိုလို့ရှိရင်ထွက်လေဝင်လေလေးကနှာသီးပြားကိုလာထိတာကိုလာထိတဲ့အခါမှာလာထိတဲ့အခါမှာဒီဆောင်းရသည်ဆိုရင်လေအေးလေးရှူတဲ့အခါအေးတယ်လို့စဉ်းစားတယ်အဲ့ဒါလို့မစဉ်းစားနဲ့လှုပ်ရှားတဲ့သဘောလေးပဲလို့ဒီလိုစဉ်းစားတခါတည်းပူတဲ့လေရှူရှိုင်းမိတဲ့အခါမှာနှာသီးပြားမှာနှွေးကနေသွားတယ်အဲ့တော့ဒါလေးကနှွေးတယ်ဘာကြောင့်နှွေးကနေဖြစ်တယ်လဲမစဉ်းစားနဲ့သူကလေရဲ့သဘောလေးပဲစဉ်းစားလိုက်ပူတာအေးတာထိအောင်မစဉ်းစားပဲနဲ့စဉ်းစားတာမျိုးဒီလိုဆိုလို့တယ်ပေါ့သဘောကနော်အကျက်ချက်ပြီးတော့လောဘဖြစ်အောင်ဒေါသဖြစ်အောင်လောဘဖြစ်အောင်မစဉ်းစားနဲ့ဘယ်ရာပဲဖြစ်ဖြစ်စဉ်းစားတဲ့နောက်မှာလောဘတွေတက်လိုက်လာတာလို့လောဘဆိုတာတွေးမှဖြစ်လာတာမတွေးခင်မဖြစ်ဘူးတဲ့ဘယ်ရာပဲဖြစ်ဖြစ်တွေးနေမှလောဘဆိုတာဖြစ်လာလောဘနဲ့ကြံတွေးလာတဲ့အခါလောဘကပို့ပြီးတော့အားကောင်းလာပြီးတော့ကြံတွေးမှုတွေဖြစ်ပေါ်လာဒါကြောင့်မို့ဒီတတိနဲ့ထိမ့်သိမ်းဆောက်ရှောက်ပါတဲ့နောက်တစ်ခုကဘာတော့မာမေဒေါသနီယေတုစိတ်တံဒုတ်တိငါရဲ့စိတ်ကလေးဟာမာမေစိတ်တံဒေါသနီယေတုဒုတ်တိ
ငါရဲ့စိတ်လေးဒေါသဖြစ်เสียအာယုန်တွေပေါ်မှာဒေါသမဖြစ်အောင်နေရမယ်တခါတည်းကျတော့ကိုမကြိုက်တဲ့အာဆိုရင်ဒေါသဖြစ်เสียဖြစ်တယ်ပေါ့လေကိုမကြိုက်တဲ့စကားသံကြားမယ်ကိုမကြိုက်တဲ့ဟာလုပ်မယ်မြင်မယ်ဆိုလို့ရှိရင်ဒေါသဖြစ်လာတယ်အဲ့ဒါလို့ဖြစ်လာတဲ့အခါမှာကိုယ်စိတ်လေးကိုတတိလေးနဲ့ဖမ်းထိန်လိုက်ဒီလိုအာယုန်ပေါ်မှာငါဒေါသမဖြစ်အောင်နေရမယ်ဆိုတာလေးဒီအတိလေးကစပြီးနောက်ဆုံးမှာခုနကမြင်ယုံမျှကြားရင်ကြားယုံမျှဆိုတဲ့ဒိဋ္ဌိဒိဋ္ဌမတ္တဝိပဿနာကျင့်စဉ်နဲ့ကျင့်သွားလိုက်လို့ရှိရင်အလေးကျင့်လို့လို့ရှိရင်ဒေါသဖြစ်เสียအာယုန်မှာလည်းပဲဒေါသမဖြစ်တော့ဘူးတတိကရှေ့ကကာထားလိုက်တာပေါ့နော်ထို့တူပဲမာမေမုံရှနီယေတုမာမေစိတ်တံမုံရှနီယေတုဓမ္မေတုမုံရှိမောဟနီယေတုဓမ္မေတုမုံရှိမောဟဖြစ်เสียတွေးဝေเสียအာယုန်တွေပေါ်မှာငါစိတ်လေးဟာမတွေးဝေပါစေနဲ့ဒီတွေးဝေတယ်ဆိုတာကလောဘနဲ့လည်းမတူဘူးဒေါသနဲ့လည်းမတူဘူးတွေးဝေတယ်ဆိုတာအမှားသိနေတဲ့သဘောကိုပြောတာအမှားမှမခွဲခြားနိုင်ဘူးအမှားမှမခွဲခြားနိုင်တော့အမှားကိုအမှန်ထင်တယ်အမှန်ကိုအမှားထင်တယ်အဲ့ဒါကိုတွေးဝေတယ်လို့ခေါ်တာအဲ့ဒီတွေးဝေเสียအာယုန်တွေနဲ့မဆုံးဖြတ်နိုင်ပဲနဲ့တွေးဝေးနေတဲ့အာယုန်တွေပေါ်မှာမောဟမဖြစ်ပါစေနဲ့လို့ကျင့်ကြံကြိုးကိုအထောက်ရမယ်ဒါတော့မောဟမဖြစ်အောင်အသိပညာကိုစီးပူးအထောက်ဖို့လိုအပ်တယ်ပေါ့ပညာရှိလာတဲ့အခါကျတော့ကိုတွေးလိုက်တဲ့အာယုန်တွေပေါ်မောဟဆိုတာမဖြစ်တော့ဘူးပေါ့မသိတာတွေများလာလို့ရှိရင်ထိုမသိတဲ့အပေါ်မှာမောဟတွေဖြစ်လာတတ်တယ်ပေါ့နောက်ဆုံးတစ်ခုကဘာတော့ဆိုမာမေစိတ်တံမစ္စနိယေတုဓမ္မေတုမစ္စိမရဏီယေတုဓမ္မေတုမစ္စိငါစိတ်လေးဟာတဲ့ရစ်မှုစေတတ်တဲ့အာယုန်တွေပေါ်မှာရစ်မှုမှုမဖြစ်အောင်ငါထိမ့်သိမ်းဆောက်ရှောက်မယ်ရစ်မှုတယ်ဆိုတာဘာကိုပြောတာတော့ဆိုမာနတက်เสียတွေပေါ့ဥပမာမဲ့လူလောကမှာကိုယ်အဆင့်တန်းကိုကြည့်ပြီးမာနတက်တယ်ပစ္စည်းဥစ္စာဓနကိုကြည့်ပြီးတော့မာနတက်တယ်နုပြုမှုအရွယ်ကိုကြည့်ပြီးတော့လည်းမာနတက်တယ်ကျမ်းမာမှုကိုအကြောင်းပြုပြီးတော့လည်းမာနတက်တယ်မာနတက်เสียတွေကအများကြီးမန်ရစ်တယ်ခေါ်တာပေါ့နော်မန်ရစ်ပုံတွေကအဲ့ဒီအဓိကအခြေခံ၃ခုကဘာတော့ဆိုလို့ရှိရင်ငယ်ရွယ်တဲ့ပုဂ္ဂိုလ်မှာရွပနမထလို့ဆိုတဲ့ကိုယ့်ကိုနုပြုမှုအပေါ်မှာလည်းပဲမန်တက်တတ်တယ်ကျမ်းမာတဲ့ပုဂ္ဂိုလ်တွေအပေါ်မှာကျမ်းမာတဲ့ပုဂ္ဂိုလ်တွေမှာလည်းပဲငါကျမ်းမာတယ်ဆိုတဲ့အတွေးပေါ်မှာမာနတက်လာတတ်တယ်တဲ့နောက်တစ်ခါအသက်ရှင်နေတဲ့ပုဂ္ဂိုလ်တွေအားလုံးဟာငါအသက်ရှင်တယ်ဆိုပြီးတော့ကိုယ့်အသက်ပေါ်မှာမာနတက်တယ်လို့ဒါအသက်ရှင်သမျှအဲ့တော့ဒီနုပြုမှုပေါ်မှာမာနတက်တာကရွပနမထလို့ခေါ်တယ်ကျမ်းမာမှုပေါ်မှာမာနတက်တာအာရောချမထလို့ခေါ်တယ်နောက်တစ်ခါအသက်ရှင်မှုပေါ်မှာမာနတက်တာကဇီဝိတမထလို့ခေါ်တယ်အဲ့ဒါလို့မာနတက်เสียတွေအများကြီးဒါသုတ်တန်တစ်ခုမှဒီ၃မျိုးပဲပြောပေမဲ့တော့ဝိဘင်္ဂပါဠိတော်မှာဆိုလို့ရှိရင်မထတွေအများကြီးထုတ်ပြထားတယ်ဟောမျိုးရိုးနဲ့ပတ်သက်ပြီးတော့မန်တက်တယ်တဲ့ဥစ္စာနဲ့ပတ်သက်ပြီးတော့မန်တက်တယ်တဲ့ပညာနဲ့ပတ်သက်ပြီးတော့မန်တက်တယ်တဲ့အများကြီးပဲမန်တက်เสียတယ်လူတွေမှာနော်အဲ့ဒီလိုမန်တက်မှုတွေရှင်းမှုတွေတွေးလိုက်တာနဲ့တပြိုင်တည်းအဲ့ဒီလိုမန်တက်เสียတွေပေါ်မှာငါမှမတက်ပါစေနဲ့ဒီလိုဆိုလိုတာနော်ရှင်းတော့ရဟန္တာပုဂ္ဂိုလ်ကြီးတွေဟာမာနတက်เสียအမတန်ကောင်းတာပေါ့ဆိုပါစို့ဒီရှင်မာကတ္တဝကြီးတို့ဆိုတာအမျိုးစားအဖြစ်လည်းအလွန်မြင့်တာအားလုံးကအယုသိလေးစားရတဲ့အမျိုးထိတ်တန်းမှရှိတဲ့အမျိုးစီးစိမ်ဥစ္စာဆိုလို့ရှိရင်လေသူပိုင်တဲ့ပစ္စည်းတွေကလက်ညှိုးတို့မလွယ်ဘူးနော်အမှန်တမ်းချမ်းသာကြွယ်ဝတယ်မျိုးရိုးกว่าဒါပေမဲ့အဲ့ဒါတွေအကုန်စွန့်ပစ်ပြီးတော့သာသနာ့ဘောင်ဝင်လာတဲ့အခါကျတော့တရားဓမ္မတွေလှူတဲ့သင်္ကန်းတောင်မဝတ်ဘူးပန်းသကူသင်္ကန်းပဲဝတ်တယ်အဲ့ဒီခေတ်ကပန်းသကူသင်္ကန်းဆိုတာတရားဓမ္မတွေကနေပြီးတော့လာပြီးတော့တိတ်တဆိတ်အကောင်းလေးကိုပြစ်ထားတာမဟုတ်ဘူးသုတ်တန်သင်္ချိုင်းမှာပြစ်ထားတဲ့အဝတ်တွေကိုကောက်ပြီးတော့ချုပ်ဆက်ရတဲ့ပန်းသကူသင်္ကန်းလူသေးတွေကိုပတ်ပြီးတော့ပြစ်ထားတဲ့ပန်းသကူသင်္ကန်းမြန်မာနိုင်ငံလိုနိုင်ငံမျိုးမှာဆိုလို့ရှိရင်တော့ပန်းသကူကောက်ဖို့သိပ်လွယ်မှာမဟုတ်ဘူးအင်ကြီးလည်းသင်္ကန်းချုပ်ဖို့ခက်တယ်နော်
ပစိုးတောင်မီးရှို့တဲ့လူကချွတ်ယူထားလို့ရှင်မလွယ်တော့ဘူးဘောမီတို့လေးနဲ့ဘယ်လိုလုပ်သင်္ကန်းဖြစ်နိုင်မလဲအိန္ဒိယနိုင်ငံကြတော့သူကဒီရုပ်ကလပ်ဘောဓိကြီးတစ်ခုလုံးကိုပိတ်တအုပ်လုံးကိုအောင်ပတ်တာသူကပတ်ထားတော့အိန္ဒိယမှာလည်းအခုတော့မီးရှို့တာပဲဟိန္ဒူတွေကတော့အဲ့ဒါလို့ပတ်ထားတဲ့အခါကျတော့သူကအကုန်လုံးပတ်ပြီးထုတ်ထားတာဒါဘယ်သူပဲဖြစ်ဖြစ်အဲ့လိုပဲပတ်ထုတ်ပြီးတော့မှသူကတကြိုလေးရှိတယ်ပေါ့အိန္ဒိယအဲ့ဒါမျိုးကြတော့ပန်းသူကောက်လို့လွယ်မှာပဲအိန္ဒိယစနစ်နဲ့မြန်မာပြည်ကစနစ်နဲ့တော့မသုံးကျင်လို့ပြစ်ထားတဲ့အဝတ်လောက်ပဲပန်းသူကောက်ပြီးတော့ချုပ်ရတော့မှာအဲ့ဒီရှင်မာကတ္တခုနကတထေးကြီးဘွားလာတဲ့ရှင်မာကတ္တပါကြီးဆိုတာမြတ်စွာဘုရားနဲ့သင်္ကန်းချင်းလဲပြီးတော့ဝတ်ထားတာနော်မာနမရှိပုံကိုပြောပြတာနော်မြတ်စွာဘုရားသူလာတဲ့လမ်းခရီးကနေသွားဆောင်နေတာသူရောက်လာတဲ့အခါသူကတထေးဆိုတော့ဝတ်လာတဲ့အဝတ်တွေအမှန်တမ်းကောင်းတယ်တထေးဆိုတော့ဒီဝတ်ထားတဲ့သင်္ကန်းဒီဝတ်လာတဲ့သူတော်စင်အဝတ်ကိုအကောင်းစားတွေဝတ်လာအဲ့တော့မြတ်စွာဘုရားနဲ့တွေ့တဲ့အခါကျတော့သူ့အပေါ်ကပတ်တဲ့ခြုံဒီဗမာပြည်ဝတ်တဲ့ပုံစံနဲ့မတူဘူးပေါ့လေအိန္ဒိယဝတ်တဲ့ပုံစံပေါ့နော်အပေါ်ကပတ်ပြီးတော့ခြုံတဲ့အဝတ်ကို၄ခေါက်ခောက်ပြီးတော့မြတ်စွာဘုရားထိုင်ဖို့ခင်းပေးတာခင်းပြီးတော့မြတ်စွာဘုရားအဲ့ထိုင်ပြီးတော့ကင်ကြည့်လိုက်တဲ့အခါကျတော့မြတ်စွာဘုရားဗာမေးရှိတော့ဆိုကတ္တဝါတဲ့မင်းအဝတ်ကတဲပြီးတော့နုညံ့မှလားလို့မြတ်စွာဘုရားတယ်လို့ဒီစကားကဘုရားလိုချင်လို့ပြောတာမဟုတ်ဘူးနော်သို့တော်လူတွေကလည်းထင်ကြတယ်ပြောကြတယ်ပတံတိတောတိအိစီတောတဲ့နော်ချီးမွမ်းရင်လိုချင်လို့အဓိပ္ပာယ်ရတယ်ပေါ့နော်အဓိပ္ပာယ်ကချီးမွမ်းလိုက်တာကောင်းလာကြီးလားလို့ပြောတဲ့အခါကျတော့ရှင်မာကတ္တဗာမှာပြောတော့ဆိုရှင်ဘုရားတဲ့အဲ့ဒီသင်္ကန်းအရှင်ဘုရားကိုလှူပါတယ်ဆိုမြတ်စွာဘုရားလိုချင်တယ်လို့သူယူဆပြီးလှူပါတယ်လို့လျှောက်တာနော်မြတ်စွာဘုရားအဲ့ဒီကြတော့ဗာမေးရှိတော့ဆိုသူ့ပခုံးပေါ်မှာပိုက်ဆံလျှော်နဲ့ရက်ထားတာကျွန်မတယောက်သေဆုံးသွားလို့သူ့ကျွန်မရဲ့အလောင်းကောင်ကိုပတ်ပြီးတော့ပြစ်ထားတဲ့ရုပ်ကလပ်ကအဲ့ဒီထဲမှာလောက်တွေဖွာဖွာနေတဲ့ထဲကနေပြီးတော့ဘုရားကခွာယူထားတာလောက်တွေတောင်ပါတယ်အဲ့မှာပု္ပ္ပာအမတန်ခွာယူပြီးတော့ကိုယ်တိုင်ဖွတ်လျှော်ပြီးတော့သုံးနေတဲ့သင်္ကန်းကြီးအဲ့ဒါကြီးကိုဒီသင်္ကန်းဝတ်နိုင်မှာမလားလို့ဆိုတော့ဝတ်ပါမယ်လို့သူဝတ်ပြီးသားသင်္ကန်းကြီးကိုမြတ်စွာဘုရားဝတ်နိုင်မှာမလားဝတ်ပါမယ်လို့ဆိုရှင်မာကတ္တဗာကြီးကိုအဲ့ဒီမြတ်စွာဘုရားကိုယ်တိုင်ကောက်ယူထားတဲ့ပန်းသူသင်္ကန်းကြီးကိုပေးပြီးတော့ရှင်မာကတ္တဗာဝတ်လာတဲ့အဝတ်အကောင်းကိုမြတ်စွာဘုရားယူပြီးတော့အဝတ်လဲဝတ်ထားသာသနာမှာဒီတစ်ပါးပဲရှိတယ်ဘုရားနဲ့အဝတ်လဲဝတ်ထားအဲ့ဒါသူကဒီကျေးဇူးတရားတွေကိုဘယ်ကြတော့ထုတ်ဖို့ပြောတော့လို့ဆိုဘုရားပြိဋိဘံစံသွားတဲ့ပြိဋိဘံစံပွဲမှာဒီမြတ်စွာဘုရားဟောတဲ့တရားတွေကိုစုစည်းခြင်းမလုပ်ရသေးဘူးဒါတွေလုပ်ဖို့ငါတာဝန်ရှိတယ်မြတ်စွာဘုရားကိုယ်တိုင်ကငါ့ကိုသင်္ကန်းလဲလှယ်ဝတ်ပြီးတော့ချီးမြှောက်ခဲ့တယ်ဘယ်သူမှဒီလိုချီးမြှောက်တာမရှိဘူးငါမှတာဝန်ရှိတယ်လို့ဆိုပြီးတော့ခေါင်းဆောင်ပြီးတော့ပထမသံဃာနာတင်တာအဲ့ဒါကြောင့်တင်တာမြတ်စွာဘုရားကလည်းသာသနာကိုထိမ့်သိမ်းဆောင်ရှောက်လိုက်မယ်လို့ဆိုတဲ့အရှိမြင်လို့ရှင်မာကတ္တဗာကိုဒီလိုချီးမြှောက်တာဖြစ်တယ်တခုကလည်းပဲရှင်မာကတ္တဗာဟာတကယ်တထေးဘွားကလာတဲ့ပုဂ္ဂိုလ်ဒုတင်တေရတဒုတင်ငါလို့ဆိုတော့ချိုးချိုးချမ်းချမ်းနော်ကိလေသာတွေကိုလှုပ်ခါနိုင်တဲ့အကျင့်မျိုးပေါ့လေလုံးဝချိုးချိုးချမ်းချမ်းအကျင့်နဲ့အကျင့်ကိုကျင့်စေလို့၍မြတ်စွာဘုရားကသင်္ကန်းကိုဖလှယ်ပြီးတော့ဝတ်လိုက်တာဘုရားမှာကရည်ရွယ်ချက်ရှိတယ်ပေါ့နော်မြတ်စွာဘုရားအဲ့ဒီရည်ရွယ်ချက်နဲ့တရားကိုချီးမြှောက်တဲ့အနေနဲ့ရှင်မာကတ္တဗာကိုသူ့သင်္ကန်းကိုပေးပြီးတော့ရှင်မာကတ္တဗာသင်္ကန်းကိုလက်ခံတာအပေါ်ရန်ကြည့်မယ်ဆိုရင်ဒီအဓိပ္ပာယ်ကိုလူတွေသိကြမှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့ဒီရှင်မာကတ္တဗာကြီးဆိုလို့ရှိရင်လူဘဝကရှိလာတဲ့မာနတွေတခုမှမထားဘူးအားလုံးဟာလျှော့ချလိုက်တယ်ဖယ်ရှားပြစ်လိုက်တယ်ဆိုဒါရစ်မှုစရာတွေအပေါ်မှာရစ်မှုပြီးတော့မနေစေနဲ့လို့ဆိုတဲ့ကျင့်စဉ်ကိုအောင်မြင်ကျင့်ခဲ့တဲ့ပုဂ္ဂိုလ်တခုပဲပေါ့အားလုံးမာနတွေကိုချနိုင်တယ်ပေါ့အဲ့တော့ကိုကျိုးကိုစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်တိုင်းဟာတဲ့မမောစရာအာယုံပေါ်မှာစိတ်မမမောအောင်ထိမ့်သိမ့်ဖို့ဒေါသဖြစ်စရာအာယုန်တွေပေါ်မှာဒေါသစိတ်မဖြစ်အောင်ထိမ့်သိမ့်ဆောက်ရှောက်ဖို့တွေးဝေစရာအာယုန်တွေပေါ်မှာတွေးဝေမှုမဖြစ်အောင်ထိမ့်သိမ့်ဆောက်ရှောက်ဖို့
မှန်ရေးเสียအာယုန်တွေပေါ်မှာမှန်ရေးမှုမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်ဖို့လို့မြတ်စွာဘုရားဒီထိမ့်သိမ်းဆောက်ရှောက်မှု၄မျိုးကိုဒီသုတ်တံမှာဟောကြားလို့လောဘတွေကင်းသွားပြီဒေါသတွေကင်းသွားပြီမောဟတွေကင်းသွားပြီမာမာနတွေလုံးဝမရှိတော့ဘူးဆိုရင်စိတ်ဓာတ်ကြန့်ခိုင်မှုကိုလုံးဝရရှိသွားပါပြီတဲ့စိတ်ဓာတ်ဟာကြောက်ခြင်းလန့်ခြင်းတုန်လှုပ်ခြင်းတခုမှမရှိတော့ဘူးအလုံးစိတ်ရပြော့ညံ့စေတတ်တဲ့လောဘတွေဒေါသတွေမောဟတွေမာမာနတွေကင်းစင်သွားတဲ့စိတ်ဟာဘယ်ကလေးတန့်ရှင်းပြီးတော့အလွန်တန့်ရှင်းစင်ကြယ်တဲ့စိတ်မျိုးဖြစ်သွားအောင်ဘယ်သူကနေထိမ့်သိမ်းဆောက်ရှောက်ပေးနိုင်တော့ဆိုဟောဒီတတိဆိုတဲ့တရားထိမ့်သိမ်းဆောက်ရှောက်ပေးနိုင်ပါတယ်ကိုယ်စိတ်လေးကိုဒီပုံစံကြအောင်တတိကိုလေ့ကျင့်ယူပြီးတော့ကိုယ်စိတ်လေးကိုဒီကဲ့သို့ပုံစံမျိုးဖြစ်အောင်ကျင့်ကြံကြိုးကိုအားထုတ်ကြရမှာဖြစ်တယ်လို့မြတ်စွာဘုရားဒီသုတ်တံမှာဟောတာဖြစ်ပါတယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်စွာဘုရားသခင်ကိုစိတ်ကိုစောင့်ကြည့်မြဲတတိထားခြင်းဖြင့်မိမိရဲ့တဏ္ဍာမှာလောဘမဖြစ်ရအောင်ဒေါသမဖြစ်ရအောင်လောဘဖြစ်เสียအာယုန်တွေမှာလောဘမဖြစ်ရအောင်ဒေါသဖြစ်เสียအာယုန်တွေနဲ့တွေ့တဲ့အခါမှာဒေါသမဖြစ်ရအောင်မောဟဖြစ်เสียအာယုန်နဲ့တွေ့တဲ့အခါမှာမောဟမဖြစ်ရအောင်မာမာနဖြစ်တို့တွေတတိဆောင်ပြီးတော့ကျင့်ကြံကြိုးကုပ်အားထုတ်ကြရမှာဖြစ်တယ်လို့သဘောကျပြီးကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဘုံလန္တဒုက္ခပိငစ္ဆာမေတ္တာပုံနေတုသင်္ကမာမနောတရတိသဗ္ဗေတံဘဝယန္တုဒုက္ခန္တကာမေတ္တာပုံနေတုသင်္ကမာစုပေါင်းဖို့အမေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမဲ့ဥဒ္ဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေးကြည်လင်သည့်ရေစင်ပြည့်တင်စိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်အစာစင်ထာဝရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုဗုဒ္ဓရာကြာပန်တို့သည်ဖုံလန္တာဝန္တာရွှင်မြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြန့်ပီတိတိဟုသောယနန်တို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်သတည်း